Patika pia nia ya ya ye jansi chong ya tkiye luk chong sa erotini lu chong pa panzin kanyare ate amyoshi Pansin kanya ni atek nga miu ni ma Nimi zonwa ro Patui ni ji Aungma si de tatat tupi Aungma lo Adi Patui ni ji de ma atek si Patui Dezo abo wa yo Adi daku sab yo si ni da ha Ape miya Ape gu sab yo si na ha ไรซะอีโดมาไอ้อเปงโกซาร์ดอแตชินาฮะกาวกิตะมันยาไอ้ดอโมมูละพันสิงจินโนวาอะแตชิเดอะยาเลียวพันสิงเกเมตตะมอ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 เมียซวามูอูมะนะมะเตเวดีเลียวชิงเก ဟိတမောတမောညာဆိုဦးနာဘီဒီလေးမျိုးရှိတယ်။ဒီမှာတနည်းတော့ခါမှာကောင်းရင်တမန်ရင်းသုံးပါးတဲ့အပ္ပလူစီပါဘုရားဘုံကဒီဘုံကချင်းချောင်းသူ့ကိုလေသူနေတဲ့ဒီကဘာကိုစီလိုက်အဲ့တော့သူနေတဲ့ဒီကဘာဟောင်းကြီးအစီရင်ခါရတဲ့ခါမှာပြတ်သွားတဲ့ခါမှာအတိတ်ကို ตะพันธ์ญาณพันธ์สินขันธ์อยู่เป็นขันธ์ยะ6เยจาไอ้6เยจาเยอสงจังอ่ะดูพันธ์สินเออดูหาพญาพันธ์สินเนี่ยเดชิเทมะนะมังอ่ะนะมังอ่ะพี่โอมะกาวอสิอเมญสงผิดเออยีจิดาพญาเยอาจารย์สี ยุเวจิยุเวจิอโลดอดีนมังงาเทมาสิพญาเยยุเวจิเดดีเทมาสิเดพญาเยอาจารย์สิเดดูเทมาสิเดพญาเยยุเวจิเดดีลูเทมาเวสิบาจองลินสุยพญาหาญอมีญอมีญอมีสินซาตัตโตยะ ยาทาวระทาวระตัสสิยะสินซาตะติมะกะตัวญอญีสวะจูญีจูติจูสินซาเดพยาผิดจูญีเนจูติลาเมตตัมมังตัมมังยาสวะจูญีเนเดียวสิเดียวสิโนนามีเนติเวนิ เป็นนี่เป็นเยเป็นไหนเป็นสักกรรมมวยเมสุดยาจิตาเป็นนี่เป็นเยเป็นไหนมาเป็นลูกทุกข์ยอมเมสุดยาจูจิตาบาสินซาเมบาเปียวเมสุดยาจูจายาจูจิตาดูน้องมวยดูเอดิเตรียจูนี่เดียกาตุพันสินทาเรเตชิเมโยเทกา อเมนโซฮาก้าวยินตะมาขึ้นพันสิงห์เนี่ยพญาเยพงตะกูสิพันสิงห์เนี่ยก็มีชูโมเปียนด้วยอ่ะพันสิงห์เนี่ยตัวเราไม่รู้มันน่ะไม่ดีเอ็ดก้าวกินตะมาดูเนี่ยพญาปีเมพญาเยตะกูปีทาเมลุลักขึ้นไปตะนี้ใจพญากูศีลด้วยอันตุนะเมสุราพญาไม่ตีกูล่ะ ตีเราเอ้ยโจดินตีเดพยาก็ตัวพรีคอชั่นพรีคอชั่นสว่าโจดินกวยกาหลุดออกแล้วเราจนเราที่ไอ้เราตีว่าเราอ่าตะเพียตึกเลยเราเว้ยตะเพียตึกเลยเราเว้ยจนเราที่เพียตะอะเลยเดพยาเว้ยไอ้เราเป็นปุ๊กกันเมสว่าตัวนามีเนี่ยกูตีล่ะ
Beni peye ponka me suani. Tidi chacha tia. Iro ya chute. Akan salone. Sono, kuchano nire ide. Ne enjo ramdi. Yudisu, yunga chao jawa. Kejo suwe rotaini. เฮ้ยโอเวอร์นี่นะบาลูนี่จะได้ฉันซื้อคำลูลาบาลูนี่มันดีโอ้โหดูมาไม่ทันเลยคุยสิเลยไอ้มาไม่ได้คุยบุไอ้เนี่ยเปล่าวิวิตีตัวคนเป็นไอ้เนี่ยเปล่าวิวิตีดูพี่ว่าตัวคนสิเลยสุดา เองสิงานี้พี่รอหลังตายเนี่ยรู้เปล่าเปล่าทุกคนที่เว็บตัวคนเดียวเนี่ยสิโอเดียวันที่มาเย่มาเดียวกันเลยสิเย่มาพี่ปาลงเลยสุดาตัวคอมพิวเตอร์เทมาเทพี่รอฉันซิวขาดที่เป็นปั๊บปั๊บเลยฉันซิวขาดคอมพิวเตอร์เทมาขาดอ่ะเนาะคอมพิวเตอร์เทมาขาดยี่ตัวโอเบมา อภิญญาลิทุกโทเลยชีวอภิญญาลิทุกโทปีนี้ไอ้ที่คุยเรื่องมาเทศไทยปีไอ้ที่เองก็คอมพิวเตอร์เนี่ยที่ไทยเนาะที่คุยอุลุไลปีเช่นรูปีตุ้ดตาหาเรื่องไรเนี่ยคดมาตัวนี้เนาะพ่อพามิลุเลยไอ้ที่กูยอมยิ่งจัดเลยไอ้ที่นัดยอมจัดเลยไอ้รถตัวที่ตัวปีกูไปทัดจอดไปตุ้ดตาเลย ไอ้รถตัวไอ้ที่ไลน์ท่าเนี่ยอันนี้ทั้งตัวโอ้โหเต้าหู้อะไรไอ้ละคู่ไอ้ละลูกท่าเลยแต่นี่จะน้องออสเตรเลียตัวออสเตรเลียตัวเราจะน้องมีส่วนตัวเสกอยู่ท่าเลยไอ้เว้ยจิมาเจสิตาดอมชีเจสิตาจูรองมีเรนไอ้ที่ลุงยามยูนีเรดู อสุรยากาภาษาปูปีไอ้รถตัวไอ้ที่เราวิ่งมาเสกตัวมือเลยตัวเปล่าเลยไอ้ยี่ห้อสิ่งมือเลยที่นี่ชงโป้ชีวิตเอาเพื่อมาชงนี้ใช่ไหมอ่ะคุณเสกยังมือแล้วเปล่าจะเล่นพี่กูชงโป้มีสิ่งเดียวสิ่งเดียวเว้ยตัวเสกอีสานแต่เมื่อตัวโตปั๊บเลยมันนี่หรอโตคุยอะ ย่านย่านใจลาบิโรสิ่งที่ตัวเรือลาสวยสวยแต่ย่านที่กองเนี่ยเสียต้องเสียตีตีโกนอ่ะไอ้ดอกวาลุท่าเดินสุดว่าวายจูเนสยูวายจูนิ่งนิ่งลีลุกฮะนิ่งนิ่งลีลุกบิโรคันโอ้อีกกับองยาสอดูดีลุบัดฮะไอ้รถวัชโนไอ้วายจูตัดท่าเรียนยานาจิโคบิโร เรียนยูทูบอย่างนี้เอ้ยอะไรเนี่ยงานเสียงมวยเรียนเนี่ยตัวมาดีวายจูตัวมันที่เนี่ยเนาะยาเสียงลดท่าฮะเขาเนี่ยเอียงคุยเอาเงินเพื่อนเนี่ยเอียงคุยอาทิตย์เดียวดามันไล่ออกตัวเด็ดเอียงคุยจะรอดีว่าวายจูดามันไล่ออกตัวเด็ดเด็ดแต่เมื่อรู้ว่าตัวมันที่เนี่ยเนี่ยยาเสียงลดท่ามาเลยยาวจ้าดูจีรงมา เงี้ยยิ่งจ้าน่ารักอาทิเจ็บไอ้ดีวายจูดีลูดเอาเข้ามาตัดหารอย่าไปใจโตคุยไหลโตคุยเว้นตัวอะไรจ้าเลยอ๋อไอ้หลังเนี่ยโตคุยเนี่ยขนาดย่าได้ไหลขนาดขนาดจ้าเลยโดนนอกมาลายเยอะไอ้รถโตคุยดีเว้ยดีวายจูชั่งดูมียาแต่ไม่เอ็งคุยจะรับผิดชอบเปล่าเปล่าไอ้รถจะโน่นจะดีไป ที่วายจูตัวเมื่อที่เนี่ยนอนที่ตั้งใจเลยจีไอ้ดอกคู่คิดกันว่าวายจูเนี่ยไอ้ที่มาเราอะคู่คิดกันเลยวายจูตัดทางบอกเขาล่ะไอ้ที่วายจูมาเทท่าเลยยาเสพเทท่าเลยนักการันต์ได้ไหมแต่ไม่คู่จะรอวายจูเราไม่รู้หรอกวายจูเราไม่รู้หรอก อาคูลบตาเด็กคอมพานีอยู่ขอเองปีจูไต่ปี
就单去读啊，个别个听嘛，帮说明，帮说比白体，第一眼可以脱露面啊，露一面，是不咯？一眼照面可以留，读啊，那滴啊，别里贴下来，哎，那属于没压了，哎，滴讲完打他的那样啊，变脱不？老内啦，老内啦，老内的，也是你的压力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 ，妈咪压的不一样，哎呀，一那么那皮的，哎罗皮啊，我给他们那的古古皮他的，啊酸皮他的。พยายามพงปีธาเดยามปีนาปีธาเดมีชูมุกยานในเอาลุกปีธาเดมตีเอาอัตเตถอยธาปีเดไอ้เราตั้งนี้ใจพยายามอันดูเชื่อเราไม่สุดพยายามมันตีบุราตีเราพยายามจูดิมาพันสิงพยายามรู้จูดิตาธาเกิดมาได้ใช่นี่ยาAswan, Binya, Pong, Dugu. Kanta Thalai. Balo Thalai. Balo Thalai. Kanta Thalai. Bajau Nesu Piyaga.呀，心沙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 ，你的呀，他乌拉皮心沙你的呀，他乌拉地的江西古心沙的，他乌拉皮心沙的江西的，他乌拉地的江西古心沙他的。但是你不要也讨我的真实啊变来啦变来啦八角呢都得古铁他的那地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 把路打的嘞，干打他的，伊阿拉地公的，是，如果我们盘心经可以比较干打比他，好比啦，比如嘛，如果比较不干哦，如果比较，如果比较不干哦，阿弟那时候你给的地个巴呢？ตุปายเนี่ยมีอารมณ์กุพยาเปลี่ยนยกเตยไปยกเตยพร้อมไอ้นักพยาวปงกันเนี่ยนักกุพยาตุลุกไอ้ยินนี่ก็เรียนนี่อายะอภิญญาคุณเนี่ยทบไหลเนี่ยทบไหลพี่รอไอ้ดีนี่อาวุพยาเปลี่ยนอธิบดีไหลยินพี่รอมาดูกุปีไหลดูกุปีไหลเอาล่ะเกอี้จีเลยลูกูพยาบาจอมพันสิงเนี่ยสุดลูกูมาพันสิงเองอาพยาอุปการนับดูเลยลูซิฟันนะก้องกินตะมันดีลูกูมาพันสิงเองก็กูจีส่งพงจีส่งอาณาชีส่งมาดูเลยเอาคิดตามนั้นยาตัวกูจีส่งพยานาวเลยตัวรู้ยาดิพยานามาเลยนี่รู้ยาดาไปดูเลยเอาคิดตามนั้นยาไอ้ที่เอาคิดตามนั้นยาเท่ากับต้องปูนตัวปูมาพยาวปูกันเลยนับปูเลยพยานเนี่ยตรงนี้เลยตัวปูมาพยาวปูกันเราตรู้ดูนี่เกเรติกบามีจีอันนี้ก็กำเปลี่ยนเนี่ยวดูตัวนี้จานเนี่ยวไอเดียนี้เป็นทุน
ဒီပုခန္ဓာကိုအမိပြီးရှိတော့လမ်းထိပ်ကိုသွားဈေးကိုသွားဆိုသွားတယ်ဒီမှာအလုံးလို့ရတယ်လို့တမဟုတ်လားအဲ့တော့လူမှာတော့ဝိညာဉ်၃ပါးရှိတယ်ဝိညာဉ်၃ပါးရှိတယ်ဝိညာဉ်မှာကွန်မြူကွန်မြူကွန်မြူဆိုတာဖျားနဲ့
bahaya pun bila tebal tu deh. Intuition. Alolo ti deh. Kiat kem bahat cajte bahalu cene baham cajusra. Alolo ti deh. Kiane setu esidot tu di. Ya baca dia macam bisura lulu tide. Ya baca dia macam bisura lulu tide. Era intuition lo kot. Ido ma otapa. Otapa. Edi otapa ka cemong cide. Cemong cide. Betu ya cemong ni so design lo ya cemong. Edo design lo lo pioi. Edi otapa ni di tombai pong lai do. สิ่งนั้นลงที่ตัวเอ้าดิรู้ว่าสิ่งนั้นลงรูปย่อยลิขันรู้ว่าสิ่งนั้นลงรูปย่อยลิขันลิขันสิรู้อกูดูรู้ว่าสิ่งนั้นลงเลยลิขันสิเอ้าพยาพันธ์สินฮาร์เดสิ่งนั้นลงวิญญาณสิ่งนั้นลงเลยลิขันสิ เอ้อพันธุ์สีนวลลูเย่วิญญาณพยานเนี่ยเส้นนี่เลยพยานเนี่ยเส้นตัวมุชีเลยพยานเนี่ยเส้นมุชีเลยพยาวอโลโลตีเลยพยาวอโลโลตีเลยพยาวพยามาอโลโลตีเลยพยาวพยามาอโลโลตีเลยอาดันดีจันสะจอมเตสยามลุง อาจารย์ดีจันทร์สัตย์นั้นเตรียมลูกอาจารย์ดีจันทร์สัตย์นั้นเตรียมลูกพยาวลูลูตีเลยพยาวลูลูตีเลยลูเยวุ่นยินดีพยาสิกาลาเรตเวจังลูเยวุ่นยินดีพยาสิกาลาเรตเวจังโอเยพยาญินโอเยพยาญินโอเยอภาญินโอเยอภาญินโอเยชิตุยินโกโอเยชิตุยินโกโอเยวุ่นยินกาตี อุ้ยวิญญาณดีเอ้ลูลูตีเลยจันทร์สัจจังเตสยามลุงยี่มาเอ็ดอะไรยี่จีเลยก็กุกุลูสุรังก็กุกุลูสุรังตีบุลูเรลิลูโซยพยาโกตีเรลิเอ็ดอะที่มาหาเวทุลูกทาร์ เอ็ดอาเวดูเทมาวุ่นยันเทมาสิเดฮาเวดีพยายามตัดดันโดนเนตูเด้แต่ถ้าที่เวบ้าจ่องกี่เทมาฮาเวดลุกทาร์เดเลยอิงเกลิลุกย้อน man is a container อิงเกลิลุกว่าเรื่อยๆเลยเว man is a container ลูสุราเทเสียบูเพียอลุกทาร์เด Lusura, Tesya Bukhe Aung Lukhade. Bathebo le? Piyago Thebo. Edo Luye Winye Thema Shide Haakwe Kupiya Rizab Lukhade. Haakwe Kupiya Piyya Rizab Lukhade. Tita Yathade. พยาด้วยพยาด้วยพยานีผู้พยากันดูเนี่ยดูตุลานีผู้ตีตันยาทาเลยพยาเยอัตตะกูเทโบพยาปีรากูเล็บขันโบพยาปีรากูสุด สุเตมโบพยาสุเตมโบที่มาอังกฤษรู้ว่ามาดูด้วยพยาหาซอสมูยิ่ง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 เป็นสีเป็นมาเป็นมาพยาดีเป็นมีพิธี Ataya yemye pidi
ကန္တာကိုပြောတာဟောနားထောင်ရင်ကန္တာကိုပြောတာဟောနားထောင်ရင်ခန္ဓာကိုထဲ့နေပါခန္ဓာကိုထဲ့နေပါလူရဲ့စိတ်ကလူရဲ့စိတ်ကဝိညာဉ်နဲ့သဘောတူရင်ဝိညာဉ်နဲ့သဘောတူရင်လ
Lue seka winye biora na tao yi. Lue seka winye biora na tao yi. Akanta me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 . Ero di seka hube kanyi tua akanta au yau tua. Di seka winye nela pao yi tua akanta me. Amen. Ji. Ero. Seine pune kanyi. Seine pune kanyi. Tadi si de, saya ni punya makai, tadi mesin, era merosak kita yo, era tadi mesin lo, era tiga, hola, di saya ni diwinye neka dipeyane, satu mesin. ตมาตริชิเดตมาตริชิเดพยาเนที่วิญญาณเนที่ไส้เนสะตวยมุชิเยตมาตริชิเดตมาตริกะที่เป้มามาดูตะกั้นสิเพ็ดเอ้อตะนี่ต่อคามา ပြည့်တီလူရဲ့ခန္ဓာကိုယ်ထဲဝင်သွားတယ်ဗာလဲအဲ့ဒီခန္ဓာကိုယ်ထဲဝင်သွားတဲ့အခါမှာခန္ဓာကိုယ်ကနေတွေးတာဖြစ်သွားတယ်ပေါက်ပြန့်သွားတယ်လွတ်ကျူးသွားတယ်လွတ်ကျူးသွားတယ် အဲ့တော့ဒီခန္ဓာကိုယ်ထဲကိုဝင်သွားတာကနတ်ဆိုးဤအသက်နတ်ဆိုးဤအသက်ခန္ဓာကိုယ်ထဲကိုဝင်သွားတာကနတ်ဆိုးဤအသက်နတ်ဆိုးဤအသက်နတ်ဆိုးကဒီခန္ဓာကိုယ်ထဲမှာပဲနေပြီးတော့အဲ့ဒီတွေးတာကိုပဲစွပြီးတော့ ဒီတွေးတာထဲမှာတတ်မြင်ချင်းလူကြည့်ချင်းဖောက်ပြန်ချင်းအလုံးအတီတွေးတာမှာဖြစ်သွားတယ်။ဘုရားဖန်ဆင်းတော်ကတွေးတာမရှိဘူး။ဘုရားဖန်ဆင်းတော်ကတွေးတာမရှိဘူး။လူထဲမှာဘုရားဖန်ဆင်းတော်ကတွေးတာမှာဖန်ဆင်းဘူး။လူထဲမှာဘုရားဖန်ဆင်းတော်ကတွေးတာမရှိဘူး။ကောင်းတဲ့ခန္ဓာကိုယ်မအိုမနာမတည်တဲ့ခန္ဓာကိုယ်ပဲဖန်ဆင်းပေးထားတယ်။ လူရဲ့စိတ်ထဲမှာတော့လူရဲ့တဲ့လူရဲ့ဝိညာဉ်ဒီအပြည့်ဝင်သွားတဲ့အတွက်ကြောင့်အပြည့်ဝင်သွားတဲ့အတွက်ကြောင့်ဘုရားနဲ့ဆက်ပြတ်သွားတယ်ဘုရားနဲ့ဆက်ပြတ်သွားတယ်အဲ့ဒီလူရဲ့ဝိညာဉ်နဲ့ဘုရားရဲ့ဝိညာဉ်နဲ့ဆက်ပြတ်သွားတဲ့အတွက်ကြောင့်လူရဲ့ဝိညာဉ်ထဲမှာရှိတဲ့ ဝိညာဉ်အယုံခုနကုစလုံးတည်သွားတယ်အဲ့တော့အမမန်ဒီထဲမှာဖျားဟုတ်ခဲ့ကိုဖျားရဲ့အသက်ဟိုမနာမတည်တဲ့အသက်ကိုထည့်လို့လူကပြည့်ရင်သွားလို့လိုက်တော့ဒီထဲကိုဖျားမဝင်ခင်မှာလူတည်သွားတည်သွားတဲ့အခါမှာနောက်နှစ်900ကြာမှဒီရုပ်သက်တည်သွားတယ်ရုပ်သက်မတည်ခင်မှာဖျားရဲ့ခုနှစ်ချင်း ရကြရမရရင်ဝိညာဉ်နဲ့စိတ်ကငြေတဲ့ကြပါငြေတဲ့ကြတာကိုအဝရတိခြင်းလို့ခေါ်တယ်လူရဲ့ဝိညာဉ်ငြေကြတာကိုအဝရတိခြင်းကဲဒီလိုဆိုရင်လူထဲကိုအပြစ်ဝင်သွားတဲ့အကြောင်းချက်ချင်းလည်းငြင်းဆက်ပြတ်သွားတယ် အဆက်ပြတ်သွားတော့လူရဲ့ဝိညာဉ်ထဲမှာရှိတဲ့အာယုံခုနှစ်ပါးကျွန်းသွားတယ်။မိကျွန်းသွားတယ်။အဲ့ဒါကျွန်းသွားပြီးတော့မှနှစ်900ကြာတော့မှရုပ်သက်တည်သွားတယ်။ရုပ်သက်တည်ပြီးတာနဲ့ဝိညာဉ်နဲ့စိတ်ကငြေရဲကြပါ။အဲ့ဒါဆိုရင်ဒီ
အတိကြောင့်တည်ခြင်းပဲမျိုးတည်တယ်။သုံးမျိုးချက်ချင်းလည်းငယ်ရဝိညာဉ်တက်တည်သွားတယ်။ဝိညာဉ်တက်တည်တယ်ဆိုတာဘုရားနဲ့ဆက်ပြတ်သွားတာ။ပြီးမှယုတ်တက်တည်တယ်။ယုတ်တက်တည်တော့ဒီနေ့ဒီခန္ဓာမြေကြီးနဲ့လုပ်တဲ့ခန္ဓာကိုယ်ကမြေကြီးပြန်ရောက်သွားတော့ဝိညာဉ်နဲ့စိတ်ဒီဘုရားစီမံစီရင်ခါရတော့ဘုရားရဲ့ခွင့်လွှတ်ခြင်းကိုရရင်အပြည့်အဝဝင်ကိုသွားရတယ်ဘုရားရဲ့ခွင့်လွှတ်ခြင်းကိုမရရင်မရဏထဲငြေတဲ့ဆင်းသွားရတယ်အဲ့တော့အပြည့်ကြောင့်လူဟာတည်ခြင်းဘယ်နှမျိုးနဲ့တည်တယ်အေးအဲ့ဒါမှတ်ထားလူတိုင်းလူတိုင်းမှာအပြည့်ကျွေးရ3မျိုး3နည်းနဲ့တည်ရတယ်ဝိညာဉ်နဲ့တရားနဲ့ယုတ်တဲ့နဲ့တရားနဲ့သာဝရတည်ခြင်းနဲ့တရားနဲ့တည်ခြင်းသုံးမျိုးရှိတယ်။ကဲ။ဟိုစိတ်ဒီလိုထည့်တဲ့ဥစ္စာတော့။အေးအဲ့ဒီဥစ္စာဒီမှာကြည့်။လူရဲ့ခန္ဓာကိုယ်မှာအာယု၅ပါးရှိတယ်။လူရဲ့ခန္ဓာကိုယ်မှာအာယု၅ပါးရှိတယ်။ကြားရတယ်။ကြားရတယ်။မြင်ရတယ်။မြင်ရတယ်။စာတော့လို့ရတယ်စာတော့လို့ရတယ်ဖြည့်ပေးလို့ရတယ်ဖြည့်ပေးလို့ရတယ်အနတ်ရတယ်အနတ်ရတယ်ကဘာပေါ်မှာဖျားဖန်ဆင်းထားတဲ့ကောင်းတဲ့အရာတွေကိုခံစားဖို့အတွက်ဖြစ်တဲ့ခန္ဓာမှာရှိတဲ့အာယု၅ပါးသည်ခန္ဓာမှာရှိတဲ့အာယု၅ပါးသည်ရုပ်လောကမှာဖျားဖန်ဆင်းတဲ့ကောင်းတဲ့အရာကိုမြည်ဆမ်းဖို့ခံစားဖို့ဖြစ်တဲ့ဝိညာဉ်ထဲမှာရှိတဲ့အာယု9ပါးဒီဝိညာဉ်ထဲမှာရှိတဲ့အာယု9ပါးဒီနာဝိညာဉ်ပြန်နဲ့ဆက်သွယ်ခံစားဖို့နာဝိညာဉ်ပြန်နဲ့ဆက်သွယ်ခံစားဖို့ဝိညာဉ်နိုင်ငံမှာရှိတဲ့အရာကိုခံစားဖို့ဖြစ်တယ်ဝိညာဉ်နိုင်ငံမှာရှိတဲ့အရာကိုခံစားဖို့ဖြစ်တယ်ဝိညာဉ်နဲ့ဆက်သွယ်ဖို့ဖြစ်တယ်ဝိညာဉ်နဲ့ဆက်သွယ်ဖို့ဖြစ်တယ်လူထဲကိုအပြစ်ဝင်ပြီးတဲ့အခါမှာဖယားနဲ့ဆက်ပြတ်သွားတယ်ဖယားနဲ့ဆက်ပြတ်သွားတော့သူကအရင်တော့ဖယားခံထားတော့သူကအလုရှင်ရခနောသူဒီအလုရှင်ပိုင်ရှင်ဖြစ်တယ်ဖယားနဲ့ဆက်ပြတ်သွားတော့ဖယားရဲ့တက်တပူခုံအနာမရှိတော့လူရဲ့ဝိညာဉ်ဒီဖျားနဲ့ဆက်ပြတ်ချင်းကြောင့်ဖျားပေးထားတဲ့ဖုံတပူအနာဖျားပေးထားတဲ့ဖုံတပူအနာမရှိတော့ရှိတော့ဘူးမရှိတာနဲ့ရှိတာလူရဲ့စိတ်ဟာလူရဲ့စိတ်ဟာကိုယ်ကြောင့်ပဲစဉ်းစားတယ်ကိုယ်ပဲစဉ်းစားတယ်ကိုယ်ပဲကောင်းတယ်ကိုယ်ပဲကောင်းတယ်ကိုယ်ပဲမှန်တယ်ကိုယ်ပဲမှန်တယ်ကိုယ်ပဲတည်တယ်ကိုယ်ပဲတည်တယ်ကိုယ်ပဲတတ်တယ်ကိုယ်ပဲတတ်တယ်ကိုယ်ပဲလုံမယ်ကိုယ်ပဲလုံမယ်အဲ့ဒါတောင်းလားမကောင်းလားတောင်းပါဘူးခင်ဗျာမရှိတော့ဘူးချစ်ချစ်ငါတို့ပဲမှန်တယ်ငါတို့ပဲတည်တယ်ငါတို့ပဲတတ်တယ်ငါတို့ပဲလုပ်မယ်ဆိုရင်အဲ့ဒီအတန်နားထောင်ကြည့်စာတန်စီရလာတဲ့အတန်ပဲမှတ်ထားဒီမှာကြည့်အဲ့တော့သူကအဲ့ဒီလိုဖြစ်သွားတဲ့အခါမှာကြည့်စိတ်ကဒီလိုဖြစ်သွားတဲ့အခါမှာဒီခန္ဓာကိုယ်ကပြောမယ်စားမယ်တောက်မယ်ပြောမယ်စားမယ်တောက်မယ်လွန်ကျူးမယ်အဲ့ဒီခန္ဓာကိုယ်ကအဲ့ဒီလိုဖြစ်သွားတယ်အဲ့ဒါနဲ့ကိလေသာရဲ့ကျွန်းကိလေသာရဲ့ကျွန်းအလုံးရဲ့ကျွန်းအလုံးရဲ့ကျွန်းအပြစ်ရဲ့ကျွန်းအပြစ်ရဲ့ကျွန်းနတ်ဆိုးရဲ့ကျွန်းနတ်ဆိုးရဲ့ကျွန်းလူရဲ့ကျွန်းလူရဲ့ကျွန်းပြည့်ရတရားရဲ့ကျွန်းပြည့်ရတရားရဲ့ကျွန်းစနီးရဲ့ကျွန်းစနီးရဲ့ကျွန်းအဲ့ဒီလိုကြုံဖြစ်သွားတာဘာကြောင့်လဲဆိုတော့ဖျားနဲ့ဆက်ပြတ်သွားတဲ့အတွက်ကြောင့်
Edo, a cool lutema, you cannot him a she a daddy, not so be a dead. Detema she a daddy, loo be a dead. Edo, the Bible, mamma, let them have play, you knew bay by them so a tema piamishiba. Then you knew bay by them so. พระยามิชิยอพระยามิชิยอขาจรตัวบาดาเตียวกูกวยบากูกวยเด้บาดาเตียวกวยบากูกวยเด้เลบาดาเตียวกูกวยเตียอากูผิดตัวเตียอากูนี่อารมณ์เยจาเตียอากูนี่อารมณ์เยจาเด้ อาจารย์เมสุบาดาติยากะลูโกไม่เกณฑ์ไหนบุบาดาติยากะลูโกไม่เกณฑ์บุคริยาบาดาเลลูโกไม่เกณฑ์ไหนบุคริยาบาดาติยากะลูโกไม่เกณฑ์บุอิงลิลูมาลูเลยคาตากัว world conscious Kanakuga Loka Ube Tria Kanakuga Loka Ube Tria Loka Ube Swellane Loka Ube Chide Sika Self-conscious Sika Self-conscious. Oh, Jao me, Tria. Poku Kube Tria. Oh, Jao me, Sinzare. Poku Kube Chaide. Oh, Jao me, Sinzare. Oh, Jao me, Tuinire. Oh, Tuepe. Sinzare. Tria. And I'm self-conscious. Luya Winyindi. God conscious. Payabu the Diabu. Payabu Diabu. Payane Setuebu. Payane Setuebu. Payane Winyabu. Payane Winyabu. Payane the bad Uli people. Payane bad Uli people. Luya Winyabu can sing hard. Payane Setuebu. Payane Setuebu. ดีวิญญาณเทมาฮาตัวเลยดีวิญญาณเทมาฮานี่เลยฮานี่เลยนี่แต่ชิมชีนี่แต่ชิมชีลงชมมุมชีลงชมมุมชีอามาขันชิมชีอามาขันชิมชีเอ๊ะลูกเอ๋ยวิญญาณเอ็ดลูกเทตัวเอรอนลูกเอ๋ย หาในเรื่องวิญญาณเทมากระบาบุมาชีเดซีเซนชันตากงตีบวชเลมันอาลุงจงเทลายุนอเสพหาเนื้อมาเลยกระบาบุมาชีเดพี่น้าพี่อ๋อเสียมูซีเซนกงตีบวชเลมันเดซลูปีเดบวชดีอาลุงเทลายเลยหาเนื้อมาเลยลูปีเดบวชกงตี อินญาเดียลูเยวิญญาณกูจีนะหมู่บีนะดีแท้มาจีนะหมู่ยาพยากูแท้มาเบ้อังกัดผิดตัวเลยผิดตัวเลยดูเยวิญญาณเทกูดูเยวิญญาณเทกูพยากูลักษณะพยากูลักษณะพยาสุรพันธ์ศีลพยาอุปยอด พันธีขันพยาโมโหพันธีขันพยาโมโหลุยวิญญาณเทมาเล็กขันมาพันธีขันพยาโมโหลุยวิญญาณเทมาเล็กขันมาปีกว่าเลยปีกว่าเลยสิอีกว่าเลยสิชันตาตัวเลยชันตาตัวเลยที่มาจีลูฮาพยาบุไม่ยากไม่ชินลูฮาพยาบุไม่ยากไม่ชินลุยวิญญาณ
ဖျားသားဖြစ်တယ်ငဲငဲကလေးကဒါပဲကြားတယ်ဒါပဲယုံစိတ်နှလုံးအကျွင်းမဲ့မြေပြတ်တယ်တည်တင်ခြင်းမရဘူးစိတ်နှလုံးအကျွင်းမဲ့နေယုံလဲ
ke tin chin mi ya ne ba phi lo le su na su a tait le ya tu ba tu yong de lao pe tu a di the win khwin pi ya ne tu yong de lao pe tu a lu the ko tu a khwin pi ya da a do a yong nga ba a paw ka ni la de a ti ti ya su da a kan ta အယုံ၅ပါးနေလာတဲ့အတိတ်တရားဆိုတာအကန့်တအယုံ၅ပါးနေလာတဲ့အတိတ်တရားဆိုတာအကန့်တဒီစိတ်တစ်ပိုင်းမှနေဒီစိတ်တစ်ပိုင်းမှနေဒီစိတ်တစ်ပိုင်းမှနေဆိုတာအများမှားတော့ဗောမှားတော့ပုံများတော့ဗောအဲ့ဒါကျွန်တော်တစ်ချိန်လုံးပြောတယ်မှားတယ်မှားတယ်တို့ကြီးကြားခဲ့တာယုံခဲ့တာဒီမှားတယ်အဲ့ဒါတယောက်ပြောတယ်နည်းနည်းပါပါတို့တို့မှန်ဘူးလားနည်းနည်းပါပါမှန်နေဆိုတာညံ့ညဆာဆာမှားတော့နည်းနည်းပါပါမှန်နေဆိုတာညံ့ညဆာဆာမှားတော့ဘောအဲ့ဒီနည်းနည်းပါပါမှန်တာကိုဖျားလက်ခံတာလက်ကိုမခံတာဒီနေနေပါပါယုံလေဥစားဘုရားနေနေပါပါမှန်တာကိုဘုရားလက်ကိုမခံဘူးအဲ့တော့ဘုရားတိတ်လေတယ်ပြန်ပြောမယ်ဘုရားတိတ်လေနတ်ဆုစကားစစ်တတ်တော့သူကဒီဘက်ပဲတတ်လို့ရတယ်ဒီတည်းနဲ့တတ်လို့ရတယ်ကြည်လူရဲ့ဝိညာဉ်ကိုဘုရား reserve လုပ်ထားတယ်ဘုရားအတွက်တည်တန့်ရာထားတယ်ဘုရားအတွက်တည်တန့်ရာထားတယ်ဒီဝိညာဉ်ပိုင်းကိုတော့နတ်ဆူကစကားစစ်တတ်လို့ညာစကားစစ်တတ်လို့ညာတဲ့အတွက်ကြောင့်လူရဲ့ဝိညာဉ်ဒီနာဝိညာဉ်ဘုရားကိုဓာတ်ရိုက်ဆက်သွယ်လို့ရတယ်ဘုရားတခင်ဒီလူရဲ့ဝိညာဉ်နဲ့ဓာတ်ရိုက်ဆက်သွယ်တယ်ဘုရားသခင်ဒီလူရဲ့ဝိညာဉ်နဲ့တိုက်ရိုက်ဆက်သွယ်တယ်ဒီလိုဆိုရင်ဒီစိတ်နဲ့ခန္ဓာကိုမဖြတ်ဘူးဘုရားပြေလာဘုရားကဒီဝိညာဉ်ကိုဆက်သွယ်ရင်သူကဒါရိုက်ဆက်သွယ်တာသူကဒီခန္ဓာကိုအာယု၅ပါးနဲ့ဘုရားဒီလမ်းကိုဘဝဖျားလေမလေပဲမှတ်တာဖျားကိုကြောလို့မရဘူးငါဆုံးဘလောက်လေတယ်တော်တယ်တတ်တယ်ဆိုတာဖျားကိုကြောလို့ရလားမရဘူးဒီမှာကြည်ကြမ်းတတ်တယ်ပုပ်ပုပ်ကိုကြမ်းတတ်လို့ထင်တဲ့လူတွေကြည်ဟာဒီကြမ်းစာဒီမှာရှိတာဟုတ်လားမဟုတ်လားဟုတ်တယ်ဝင်လဲအပေါက်ကငါးပေါက်ကနေဝင်တာဒီကနေဝင်လို့မရဘူးကြမ်းစာဆိုတာဖျားပဲဝင်လို့ရတယ်ဖျားနဲ့ကျန်းစာဘသူကပုံမြင့်တယ်ဖျားပုံမြင့်တာဗောဖျားကပုံမြင့်လို့ဖျားလှုပ်ထားတာကစဖန်စင်းခရေဖျားလဲပြီးသားဘသူဟာဖျားကိုပုံကတ်မယ်ဆိုတာဖျားကြုံမြင်ပြီးသားအကန့်တတ်ကိုဖျားလှုပ်ထားတယ်ဘာဖြစ်လို့လဲဆိုရင်နတ်ဆိုးလည်းပဲလူကိုကန့်တတ်တယ်နတ်ဆိုးလည်းလူကိုကန့်တတ်တယ်လူရဲ့စိတ်ခန္ဓာကိုယ်ကသူကမျက်မှန်စင်တတ်ပြီးဟာတယ်မန္တလေးတော့နောက်ထပ်မန္တလေးတော့တက်ပုံရတယ်မန္တလေးမှာသူကငင်းတယ်ရှိတယ်ဒီငင်းလဲရှိတော့သူကငင်းရက်နေအဲ့ဒီမှာငင်းကိုအစာကျွေးအစာကျွေးတော့ငင်းကိုသူကမျက်မှန်စင်တတ်ထားတယ်အကပြားမျိုးဟုတ်ပါ့ဘူးမျက်မှန်စင်တတ်တယ်လို့မိုးတွင်းတော့ရတယ်သူ့ကိုမျက်စင်းနေကျွေးတော့ပေါင်းပေါင်းစားတယ်မိုးလည်းပုံမိုးလည်းမျက်စင်းဝယ်မရတော့ဝယ်မရတော့သူ့ကိုကောက်ရိုးကျွေးတော့သူမစားချင်ဘူးကောက်ရိုးမစားချင်တော့တဲ့
Sajin on it, we haven't seen that. And I'm just saying, we haven't seen that pure enemy and saddle. A cook free and you let it die. That's all we haven't seen that have you on my two south. How you get up to make that too. Say la doce saya yakuro, but was it? Hala, a carrot, Naya Liba, a bite of you of a Yaman saying that I got you. Eddie, Mandalay, Mille, Mount, Yen, a tutu kid. Not so that Lugo, Adam Yaman saying that. Tu ye skase. Tu ga era tapi di luar. Tu tapi de dai tu cuai de sa we sa. Tu me cuai chine sa ja di skase ye ye ma chan ke. Ola. Eh era jong lu. Phaya ga nyasi tong yo phan sin ne. Kaya nyasi ga เยปิญญีเวญญีเนเยปิญญีเวญญีกายามิสิกายามิสิกาเยปิญญีเวญญีเยปิญญีเวญญีเนเปทอมายาทีเนเยปิญญีเวญญีเนทีเมสิยากายามิสิยาอะเตเรมิเนอะเตเรมิเนชีหาตองคันไลฮูเบมิเนเนาะฮอล่ะ ติเป็นขันธ์ไหนรูปแบบนี้เนาะลูกเนี่ยสิทธิ์แท้มาชื่อเนี่ยสิกากายเนี่ยสิทธิ์แท้ปู่เมียเนี่ยกายเนี่ยสิกากบาอยู่จีนปยานี่แต่แม้สิทธิ์เนี่ยสิเนี่ยจีนกบาลงกายเนี่ยสิเนี่ยตัดตันอยู่จีนโอเป็นน่ะตัดตันอ่ะอเมนสงชีสงอจีสง แต่แม่ไอ้ตัดตันอยู่จีไล่ก็โอ้จีติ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 ปุ๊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 ปุ
kaya mesi kaya mesi ne chi le sa khan ya de sei mesi ne chi yin sei mesi ya kaya mesi te bo le o we we ji nai sei mesi te winyin mesi ya po yin nai sei ye mesi ka atte na sen na ni ayue yauk pi do chao atan se dan ong di nok ka tak do ma le ni na ni tet pi ma nyam mesi di kong kong chi chi le le ni la dan kia sedan augi takdo nau that li ni nga ni tet pi ma edi nya myesi ha chi chi le ni la ka ya myesi jaro ngwe ga sa kli ma kan ni de ma mye ya ka ya myesi ga le la cha ma ayik ni ya de dan mye a pya dan mye ni ya a lo ma ni ya a pya be ni ya de le la so shila jama alon la ya la mi ya shila jama kaya mi si ya kaung kaung mi ya awi ya ni le mi ya de aphila mi la khwe cha lu mi lo ya le la so yin a yit de mi ya aphi mi yau cha mi ma khwe lu mi ya di sait mye si cha do se dan aw pi lo naw tha pian nga nit chaung nit tet pi ma အော်အဲ့ဒီတော့မှ
along Gigi Lily Nimaro, along Mumiwa, Mohoi to say to buy me. Sedan Yaline, say to buy me, Yadi. They say to buy man. They say to buy man, so that only say man. Okay, William, yes. William, yes, teacher, but don't have chops it. ဒီလိုလက်ကြည့်စရာမလိုဘူးအနောက်ကိုမြင်ရတယ်ဝိညာဉ်မျက်စိကအနောက်ကိုလည်းမြင်ရတယ်ထက်ကိုလည်းမြင်ရတယ်အောက်ကိုလည်းမြင်ရတယ်ဘေးကိုလည်းမြင်ရတယ်ရှေ့ကိုလည်းမြင်ရတယ်တုံးရ60ဒီဂရီတခါလည်းမြင်ရတယ်အဲ့ဒီဝိညာဉ်မျက်စိဘယ်ချိန်ပွင့်တယ်လဲဆိုမမွေးခင်ခရပွင့် ကျွန်တော်ယူကျူပြန်ပြောပြီးအပြဟံရဲ့တာဣဇေဣဇေရဲ့တာယာကုပ်ယာကုပ်ရဲ့တာဆင်းရောက်ထဲမှာတယောက်လေဝိအဲ့ဒီလေဝိမမွေးခင်ကတည်းကအပြဟံရဲ့ပိုက်ထဲမှာရှိစေတော့ကအဲ့ဒီလေဝိရဲ့ဝိညာဉ်မျက်စိကပွင့်ပြီ အဲ့တော့အပြဟံစစ်တိုက်ပြီးတော့နိုင်ပြီးတော့ပြန်လာတဲ့အခါမှာမာကီစီတက်ကသူ့ကိုကြိုးဆိုတယ်မဟုတ်နဲ့စပီးရည်နဲ့တိုက်အဲ့ဒါအပြဟံရဲ့ဝန်ထဲမှာရှိတဲ့လေဝိယမွေးတယ်အဲ့ဒီမာကီစီတက်ဆိုတာရိုးရိုးလူမဟုတ်ဝိညာဉ်မျက်စိပွင့်တဲ့လေဝိက มัลติซีเตดีลูโฮวิญญ์ผิดเสียไปแล้วจ้ะไอ้นี่วีกาอาเปหันเล็กกันนี่เสร็จพุ่งพุ่งอาเปหันลูราหมอบุบดุลูได้เลยลีวีกาลีวีมวยดีล่ะมวยดีบ่มวยดีบ่แต่แม้วิญญ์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 สิป่วย အရေးကြီးတယ်အဲ့ဒီဝိညာဉ်မျက်စိကရှေ့ပဲမြင်နေမှာခင်လေနောက်ပါနောက်ကိုပါကြုံနေတယ်ရှေ့ကိုလည်းကြုံနေတယ်ဘေးကိုလည်းမြင်နေအကုန်လုံးမြင်နေဝိညာဉ်မျက်စိအရေးကြီးတာအဲ့ဒီဝိညာဉ်မျက်စိပွင့်ဖို့အရေးကြီးအခုလူတွေတချို့လူတွေတရားဟောဆရာတို့ကနှစ်သုံးဆယ်ဝိညာဉ်မျက်စိကံတော့ရှိနေတယ်ဒါကြတဲ့ပြီးပြောမယ်ဘောနကံဖြစ်တဲ့လူတိုင်း ဝိညာဉ်မျက်စိမပွင့်ဘူးဝိညာဉ်မျက်စိကံတော့ရှိသေးတယ်ဝိညာဉ်မျက်စိကံတော့ရှိသေးတယ်ကံကတေချာပေါက်တည်ရပါဘာဖြစ်လို့လဲဆိုတာပဲတုံးနေတာဒီပဲမျက်စိပဲတုံးနေဟုတ်လားတုံးနေတယ်ဒီထဲကမျက်စိမှမရှင်သေးပဲဒီမှာကြည့်အဲ့တော့ လူကိုဖျားဖန်ဆင်းခဲ့ကဝိညာဉ်စိတ်ခန္ဓာမျက်စိ၃မျိုးရှိတယ်ခြေမုံလည်း၃မျိုးရှိတယ်အတက်လည်း၃မျိုးရှိတယ်ဝိညာဉ်သက်ရှိတယ်စိတ်သက်ရှိတယ်ရုပ်သက်ရှိတယ်အဲ့ဒါအစာလည်း၃မျိုးရှိတယ်ဝိညာဉ်စာရှိတယ်စိတ်အစာရှိတယ် กายอาสาရှိတယ်กายอาสาရှိတယ်အဲ့တော့လူတွေကဒီအစာရှောင်ဆူတောင်းဆူกายอาสาပဲရှောင်ဒီအစာငမျိုးကြတော့မရှောင်လာတမ့ကိုစားတာလေအဲ့ဒါဟန်ဆောင်ဟန်ဆောင်ပြလူရှိတယ်အဲ့ဒါပြမ်းကြတယ်သူ အစာရှောင်ဆူတောင်းလုပ်နေပြီဆိုတာလူမြင်ကောင်းလို့နေတာကြီးတပိုင်းနဲ့လုတ်ပြလူကသုံးပိုင်းရှိတယ်ခင်ဗျာကြည့်နေတယ်ခင်ဗျာကြည့်နေတာသုံးပိုင်းစလုံးကြည့်ခင်ဗျာပြောတဲ့စကားဟာတင်းအစာမမှားနဲ့လို့ပြောရင်ဒီသုံးပိုင်းစလုံးဆို ဒီသုံးပိုင်းစလုံးဆိုပြပြောတဲ့စကား
I don't imagine it had an English. Nasuche de to musica di ayungaba gabe. Nasuche de to musica. Chepi in to ga di sik emma. Say, do a sing a lodi. Sabah kim chidi. Le chidi. Ero ayungaba ni nasuga to music chero. Ayungaba ni wendra di sing a lodi emma abe na pa. Kati beka ni la. Piyat kinye sika chero di beka ni la. Tibet kan iman, Tibet semelung hema lah, bila tak tempau. Lihat kuat hema be. Adi lihat kuat hema be, kau do music lejar, do music lejar. Di lihat kuat hema be, apa yang namu lapau. Di lihat kuat hema be, sing namu selusi. Di Tibet kau pun bau ka, ye bini ni apa. Tibet ka wimbao ka attack ka ni laare pao te. Ke te khaare pyo mo. Chino a. Aku huma pyo ke te. Se o. Kao ne yo ye. Te di chi miya. Na sing a lo ne yo na baare. Sing a lo ne chwe me yo ye. Ke di chi miya le do pyo le. Miya. Ma ji. Apabila lesuin, kisah dia di mesi anu alaran di nasruya apaukan itu. Elasuin di, kisah itu bayi mana? Kisah itu bayi mana sura? Kisah itu bayi seluruh marah. Edo di dia yang cicinga, terbawa yang cicing lu kau deh. Bahawa yang cijen surat lumio dan pada dan masih deh. Bahawa yang cijen surat lu dan penyamati komunis nasale deh. Bahawa yang cijen sih. Edit bahawa yang cijen lumjoni di lini lemah. Yudan di lini bordelan. Bangkok yau me, Singapura yau me, Malaysia yau me, Lumpiyoyi. Adi yung jijinga, tabawa yung jijinga. Adi tabawa yung jijinga, tinggu tachanayin bi tachanayin ang bulu ya. Piyati kin siro wa bulu. Tabawa yung jijinga? Tabawa yung jijinga. Tachanayin ang bulu ya. Piyasi yue wa bulu ya. Kalau piasi boleh yang cicipu piasi jika ni teri macam, dah ingat lu dorot ber, di wenyen teri piasi pun jadi. Adi lu ya wenyen teri piasi, piasi de yang cicin, piasi de ati, piasi aku. Di bin yang dijemah kade, bila ini packing hema, pabila ini piyabire ti ne, piyabire yang dijemah di luar wujudnya lekhan ada ne, understanding, nale jengah di beku, jadi wujudnya di sebeku wujudnya rusa understanding, nale tuare. Tepuk bau ware. Tepuk bau ware. Puan ware. Puan ware. Lin ware. Lin ware. Sein nolong ke ma show ni la di. Lin ware. Lin ware. Eh, alin ga dibeka ni la. Dibeka ni la na pak maung duku. Dijin duku wa dibeka ni la. Alin duku ne sinjin duku wa. Tiba langsau ni wen biro, tiba ku wen luar kacama dia mau apa itu, tapi itu tiba ku wen de, tiba kan ni len, tiba ku wen tuan len luar, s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 en luar, eh tiba kan ni lara, ada ingat,
哎，都都啊，白干你啦嘞！牛市嘞，世界嘞，是个快差不呀？哎呀，老老你地铁嘛，皮呀，老老你个 inside out。啊，对个你啊，边都。ขยายเนี่ยแต่ซีเพ็ดตัวเด้ขยายเนี่ยแต่ซีเพ็ดตัวเด้ขยายเนี่ยลุ่มๆนี้กะขยายเนี่ยลุ่มๆนี้กะลุยเยวุ่นเนี่ยตวินกันนี่อเปญโตลุยเยวุ่นเนี่ยนะเนี่ยลุ่มๆขยายลุ่มๆเด้ขยายลุ่มๆเด้นัสโซกะนัสโซกะลุยเยอเปญกันนี่แท้กูลุยเยอเปญกันนี่แท้กูอะเตนอารมะวินอะเตนอารมะวินโควินโควินโควินเน่โควินเน่เล็งดอกวินเน่เล็งดอกวินเน่นัสสุกานัสสุกาลุยอเปญกันนี่อตวินโกลุยอเปญกันนี่โกเล็งพี่ดอกวินเน่เล็งดอกวินเน่หันซองพี่ดอกวินเน่หันซองพี่ดอกวินเน่โคพี่ดอกวินเน่โคพี่ดอกวินเน่พญากานัสสุลาเดลานเน่มตุพยากรณ์นัสสุลาเรลานะมะตุบุพยากรณ์นัสสุลาเรลานะมะตุบุพยากรณ์นัสสุลาเรนีเนมะตุบุพยากรณ์นัสสุลาเรนีเนมะตุบุนัสสุวะอารมะนัสสุวะอารมะอติอารมะยุคไคเนอติอารมะยุคไคเนอติอารมะละขันไคเนอติอารมะอติอารมะลุคไคเนอติอารมะไคเนเชิง6เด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 ช่องหมอเดช่องหมอเดพันซองเนพันซองเนโคเดโคเดผู้จองผู้เวดลูกเอตาอาลวนนัสซูนีเวไอ้นี่นัสซูนีผู้เต็นนี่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 ผัดลูกตะเล็กกิจนี่အဲ့ဒီကလင်ချင်းနီးကို policy လို့လည်းခေါ်တယ်။အယူဝါဒအယူဝါဒလို့လည်းခေါ်တယ်။နိုင်ငံရေးပြည်ရလို့လည်းခေါ်တယ်။အဲ့ဒါအားလုံးကဒီလမ်းနဲ့ဝင်ပေါ့။ဟုတ်လား။ဒီမှာကြည့်။ခင်ဗျာတခင်စီရဝင်နေနီးဖြင်းင်းနေ။တခင်စီရဝင်နေ။ဖြင်းင်းနေ။ยินเนี่ยยินเนี่ยลุตบอลุตบอลลุเอลุละขึ้นลุเอลุละขึ้นพยานเนี่ยตบอถุจินพยานเนี่ยตบอถุจินดูโลยะดูโลยะพยานเนี่ยตบอไม่ถุจินพยานเนี่ยตบอถุจินยินเปโลยะยินเปโลยะพยานกะอาตมานี้ไม่ตบมุพยานกะอาตมานี้ไม่ตบพระผู้จองผู้เวไม่รู้พระผู้จองผู้เวไม่รู้ดีที่เวลาตุลาคว้าชาลุล้วยล้วยลิพญาติกินสกาปิโอชินชินลิเวตีโอโลจิเสียเปียวไลชุบเสียขัดตัวเอ้อน่ะที่เวกันนี่ล่ะตีโอโลจิเสียตุกะดีโลเปียวมาอยู่ดิตุกว่าถิ่นจีตัวสกิจิสกิจิต้องน่ะทีโอโลจีเสียตุกูอยู่ดิอถิ่นจีอ๋องดูอ่ะตุกูอยู่ดิอากูอ๋องดูอ่ะเปียวอ่ะเอ้อดามาดูอ่ะก้องๆซาเอ้อดามาดูอ่ะก้องๆวะวันจีพญากะลูกูฉิดะพญากะลูกูผีเย็นสวาเกเปียวเดลูจ๊ะจ๊ะไม่จ๊ะจ๊ะไม่ใจเลยเปียวมาเลยเออลูตบอดูยินละขันลูยาเลยตบอไม่ดูยินเลยเออดาพญาเยตบอเออแล้วพญาลุลุอีสุยไอ้ดิวิญญาณกันนี่เสร็จพี่ๆเว้ยဝိညာဉ်ထဲမှာရောက်လာတဲ့ဖျားကိုလူကစိတ်နှလုံးထဲမှာလက်ခံမှာဒီဝိညာဉ်ကနေစိတ်ကိုသွားဝင်လာစိတ်ထဲမှာရောက်လာတဲ့ဖျားကိုတင်ကခန္ဓာထဲမှာလက်ခံပါ
ိတ်ကနေခန္ဓာကိုဘုရားထပ်ပြီးတော့ဖြစ်ပြီးသူ့ရဲ့အသက်နဲ့လည်းဖြစ်ပြီးသူ့ကိုယ်ကိုသူ့ကိုယ်နဲ့ဖြစ်ပြီးလူတဲ့ကိုဘုရားကသူ့ကိုယ်ကိုဖြစ်ပြီးလူကိုချစ်လွန်ချစ်လွန်အပ်ကြည့်လို့မိမိကိုယ်ကိုပေးပြီးတော့ချစ်တယ်ဒီမှာကြည့်လူကိုချစ်လို့ခရီးကမိမိကိုယ်ကိုပေးပြီးတော့ချစ်တယ်ဒီဘက်ကနေပေးတာကြည့်မတူဘူးလာတဲ့လမ်းကြောင်းကမတူတာလူတွေကဒီဘက်ကပဲညှော်ဒီဘက်အပေါက်ကနတ်ဆူးဝင်ပေါက်ထပ်ပေါက်ဖြစ်တဲ့ဒီဘက်ကအပေါက်ဖျားဒီအပေါက်နေမူဝင်တာမဟုတ်ဘူးဖျားကဝင်တဲ့ special အင်္ဂလိပ်လိုပြောရင် visa တီတန်တီတီတန်တန်ဖျားရာထားတဲ့လမ်းတလမ်းရှိတယ်အဲ့ဒီလမ်းကနတ်ဆူးမတည်နတ်ဆူးမတည်နတ်ဆူးသားတွေလည်းမတည်ဒီမှာနတ်ဆိုးမတီနတ်ဆိုးရဲ့တားရည်လည်းမတီဘူးအဲ့ဒီလမ်းကိုခင်ဗျားကခင်ဗျားရဲ့တားကိုပဲပြတာမကြည့်ခင်ဗျားရဲ့တားကိုပဲခင်ဗျားပြတာဒီလမ်းတလမ်းပဲခင်ဗျားနဲ့ဆက်သွယ်လို့ရတယ်ခင်ဗျားတားကကိုယ့်ရဲ့အဖာနဲ့ဒီလမ်းနဲ့ပဲဆက်သွယ်လို့ရတယ်တွေ့လားအဲ့ဒီလမ်းကိုအင်္ဂလိပ်လို straight way လမ်းဖြောင်းလမ်းကျင်လမ်းဖြောင်းလမ်းကျင်ကျမ်းစာထဲမှာအဲ့ဒီလိုသုံးထားတယ်လမ်းဖြောင်းလမ်းကျင်ဒီဘက်လမ်းကတော့ကိုယ်ကောက်တဲ့လမ်းလူအကြိုက်တိုင်းတော့ကိုယ်ကောက်လမ်းဒီဘက်ကလမ်းကဲနတ်ဆိုးတီဆောက်တဲ့မြို့ရိုးမြို့ပြလူရဲ့စိတ်ပပလေမှာမြို့ရိုးမြို့ပြတီဆောက်ရင်အဲ့ဒီမြို့ရိုးမြို့ပြဟာပိတ်ပေါက်ဖြစ်သွားတယ်ပိတ်ပေါက်ဖြစ်ရင်တမန်တရားကိုဒီဘက်ကနေဝင်လဲဝင်လို့မရဘူးခရရဲ့အသက်လည်းပဲဒီလူရဲ့စိတ်ခန္ဓာကိုယ်နဲ့ရှန်ထွက်ခြင်းလေရှန်ထွက်လို့မရပြောင်လူရဲ့စိတ်ရဲ့ဒီဘက်မှာလည်းပိတ်ပေါက်ရှိတယ်လူရဲ့စိတ်ရဲ့ဟိုဘက်မှာလည်းပိတ်ပေါက်ရှိတယ်အဲ့ဒါနတ်ဆူတိဆောက်ထားတဲ့မျိုးရိုးမျိုးပြကဲအရေးကြီးတယ်နတ်ဆူရဲ့မျိုးရိုးမျိုးပြပဲလို့တိဆောက်ရဲဆိုလူတရားပြောကောင်းတာတို့ရင်ကောင်းတာရကောင်းတာတို့ရင်ကောင်းရရောက်တခြားလူကတခြားလူပြောနေတာကိုကကိုဘေးရနေကြားလိုက်ကြားလိုက်တော့ကိုကစိတ်ကဖုတ်မာတယ်လို့တဘောတူလိုက်တယ်အဲ့ဒီဝင်ပေါက်နဲ့ကို့ထဲဝင်နေဆိုတော့မျိုးရိုးဆောက်လိုက်မျိုးရိုးတည်လိုက်တင်ချပြီးတော့စိတ်ထဲကနေသူ့ကိုသူပြောတဲ့စကားကိုသဘောတူလိုက်တာနဲ့မျိုးရိုးတည်ဆောက်သွားတယ်အဲ့ဒီဥစားအဲ့ဒါနဲ့ပဲခံထားလိုက်တာနဲ့ဘုရားပြောတယ်ငါနင့်ကိုချစ်တယ်နင့်ကိုမချစ်တယ်နင့်ကိုမချစ်လို့အကြည့်ငါကိုนี่โอ lesson B lesson B เนี่ยสุราขำเลยพี่ล่ะ lesson B เนี่ยสุราฉิลุไปล่ะ lesson B เนี่ยสุราฉิลุไปล่ะฉิลุไปล่ะขำเลยพี่ล่ะดาพญาดิมาပြောน่ะเนาะนะกูเต็มดีเลยดิมาแต่แม้แค่ดาดิมาอยู่อยู่สิဒီမှာမြို့ယုတ်ခံနေတော့ဒီမှာပိတ်ပေါက်ဖြစ်နေရောဖ
ခရားကထဲ့ခြင်းနေဆိုတာစိတ်ထဲဝခန္ဓာကိုယ်ရဲ့တကူလုံးထဲ့ဝခရားရဲ့အသက်နဲ့ဖြစ်ပြီးခြင်းခရားရဲ့ကြွယ်ဝခြင်းနဲ့ဖြစ်ပြီးခြင်းခရားရဲ့ဖုံးတကူနဲ့ဖြစ်ပြီးခြင်းဘယ်နှပိုင်းလဲဘယ်နှပိုင်းလဲသုံးပိုင်းဆိုလို့ဒါပေမဲ့ကျွန်တော်ခုခရိယံမင်းနော်နင်ခရစ်တော်ရပြီလားရတော့ဘူးဘယ်မှာရလဲသူကတော့မသိဘူးလေသူကတော့ဒီမှာရတယ်ပြောတကယ်တော့ဒီမှာမရဘူးခရီးဒီမှာမရဘူးဒီမှာရတာဒါပေမဲ့သူရတာပြီးတော့သူဘာလုပ်လဲသိလားဒီမှာပဲပိတ်ထားတယ်တော့ခတ်ထားတယ်ဒီမှာပဲပိတ်ပြီးတော့တော့ခတ်ထားရင်ဒီထဲမှာရှိတဲ့ဖျားကဒီထဲဝင်လို့ရလားမရဘူးဒီထဲဝင်လို့ရလားမရဘူးမရတော့အဲ့တော့ဒီနှစ်ပိုင်းထဲမှာဖျားမရှိဖြစ်သွားတယ်ဒီနှစ်ပိုင်းထဲမှာဖျားမရှိဖျားတကူမရှိဒီနှစ်ပိုင်းကိုနတ်စုကောင်းကောင်းနှိမ့်ဆက်လို့ရပါတယ်ဘောနကင်ဖြစ်တဲ့ခရိယံကိုနော်ဒီနှစ်ပိုင်းကိုဗာလဲနေဆယ်လို့ရပါလို့ဆိုဒီမှာနတ်ဆုတိဆောက်ထားတဲ့မျိုးယူကခံနေတဲ့ပြကြောင့်လို့ဒီထဲကိုရောက်လာတဲ့ဖျားကိုသူကဒီထဲကိုဝင်ခွင့်မပေးဘူးဝင်ခွင့်မပေးတဲ့အခါဒီစိတ်နဲ့ခန္ဓာနတ်ဆုကောင်းကောင်းနှိမ့်ဆက်လို့ရတယ်ကင်ဆာယောဂထည့်ပြီးလို့ရတယ်အေ့ဂျ်ယောဂထည့်ပြီးလို့ရတယ်ဒီဒီစီရဲ့ယောဂထည့်ပြီးလို့ရသွားတယ်ခရိယန်တွေကအဲ့ဒီလိုဒီစီရဲ့ယောဂဖြစ်ပြီးမှဆူတောင်းချက်အဲ့ဒီဆူတောင်းချက်ရဲ့ဖြေကခရစ်တော်ဒါပေမဲ့ဒီထဲကိုမှဝင်လို့မရဘူးမြေဆုတာတောင်းတာဒီခန္ဓာကိုယ်ကြားမှာကိုဆူတောင်းတယ်ဒါပေမဲ့ဒီမှာပိတ်ပေါက်ဖြစ်တယ်ဆိုပေလို့မှဖျားကဒီထဲထည့်ပြီးလို့မရတော့အဲ့ဒါဖျားရဲ့စတောင်းချက်ယုံကြည်ချက်အလွယ်ပါတယ်အဲ့ဒါကြောင့်လို့ဖျားကြီးယုံလည်းပဲယောဂပြောက်စတောင်းလည်းယောဂပြောက်ပဲဖြစ်ပြီးဘာကြောင့်လဲဆိုဖျားအလုံးလုံးလို့မရဒီညို့ညို့ညို့ပြခံတယ်အဲ့ဒါပိတ်ပေါက်ဖြစ်တယ်အတ္တရှင်တော်နှုတ်ကပတော်အတ္တရှင်တော်နှုတ်ကပတော်အတ္တရှင်နဲ့နှုတ်ကပတော်ဆိုတာဖရာအတ္တရှင်နဲ့နှုတ်ကပတော်ဆိုတာဖရာနာဝိညာဉ်ဖြစ်တဲ့နာဝိညာဉ်ဖြစ်တဲ့ဖရာရဲ့ဖုံးတကူပညာရည်ချင်းကုန်ရှိတဲ့ဖရာရဲ့ဖုံးတကူပညာရည်ချင်းကုန်ရှိတဲ့အတ္တရှင်တော်နှုတ်ကပတော်ဆိုတာအတ္တဖြစ်သည့်အတ္တရှင်တော်နှုတ်ကပတော်အလင်းဖြစ်သည်အလင်းဖြစ်သည်ချင်းဖြစ်သည်တကောဖြစ်သည်ဖရာဆိုတာဖရာဆိုတာဖရာဖြစ်ရုံကဖရာဖြစ်ရုံကဟန်စင်တက်တဲ့ဖြစ်စေရှင်ဖြစ်တယ်ဟန်စင်တက်တဲ့ဖြစ်စေရှင်ဖြစ်တယ်အလင်းဖြစ်တဲ့ဖရာဟာအလင်းဖြစ်တဲ့ဖရာဟာလင်းစီတယ်လင်းစီအတက်ဖြစ်တဲ့ဘုရားဟာအတက်ဖြစ်တဲ့ဘုရားဟာရှင်စီတဲ့ရှင်စီတဲ့ချစ်ချင်းဖြစ်တဲ့ဘုရားဟာချစ်ချင်းဖြစ်တဲ့ဘုရားဟာချစ်တတ်တဲ့ချစ်တတ်တဲ့တန်ရှင်ခြင်းဖြစ်တဲ့ဘုရားဟာတန်ရှင်ခြင်းဖြစ်တဲ့ဘုရားဟာတန်ရှင်စီတဲ့တန်ရှင်စီတဲ့ဖြောင့်မတ်တဲ့ဘုရားဟာဖြောင့်မတ်တဲ့ဘုရားဟာဖြောင့်မတ်စီတဲ့ဖြောင့်မတ်စီတဲ့ဒီမှာကြည့်အတက်ရှင်တော်ဘုရားတော်ဆိုတဲ့ဘုရားဖြစ်ရပြီအစတော့ကအစတော့ကဟိုးနိဂရီဂရီဂရီဘုံများစွာကလေးအဲ့ဒီတက်ရှင်တော်နှုတ်ကပတော်ရှိတယ်အခုလည်းရှိတယ်နောင်ထဝရလည်းရှိတယ်အလင်းဖြစ်တယ်အလင်းဖြစ်တယ်အဲ့ဒီအတက်ရှင်တော်နှုတ်ကပတော်ကလူကိုဖန်ဆင်းလူကလည်းနှစ်ချောင်းတော့လုံးဝလူကိုဖန်ဆင်းတယ်လူဒီဝိညာဉ်ဖြစ်သည်လူဒီဝိညာဉ်ဖြစ်သည်မြေကြီးန
င်းလုတ်ထားတဲ့မြေအိုးထဲမှာနေသည်လူဒီဝိညာဉ်ဖြစ်သည်မြေကြီးနဲ့လုတ်ထားတဲ့မြေအိုးထဲမှာနေသည်ချစ်တော်မပေါ်မီဟင်ထောင်ခုနှစ်လောက်မှာอิสราเอลหมู่ญูดีก็ตีนาตองฉียောက်တော့ก้องกินกับพญาพุ่นตะโกชื่อเดพญาตีนาตองถิ่บอสิงห์ล่ะเกตีนาตองถิ่บอนี้ดีโดมาตองฉีออกมาสิเดเลตันจ่อรออิสราเอลหมู่ญูดีအတန်ချဲ့ဆက်မတုံးမနေလူလီတန်ကြောကြအောင်ဘုရားစကားပြောတယ်အဲ့ဒီဘုရားရဲ့စကားကိုပြောနေတဲ့ခါမှာလေအဲ့ဒါတိနာတောင်တောင်လုံးကဒီလိုခါတယ်တိနာတောင်ထိပ်ပေါ်မှာအာမိမိကိုယ်တွေထွက်မိတွေထွက်တခါတည်းရစီလက်အာတုံတုံတုံအာတခါတည်းတောင်ချီအောင်မှရှိတဲ့အစွေလူမျိုးကတလောက်ကျဲတဲ့တန်ကြီးကိုဒီတခါဆက်ကြပြီးတော့ကြောက်သွားတယ်။မောရှိရဲ့အတို့ကြောက်လိုက်တာမြေပဲအဲ့တောင်ထိပ်ပေါ်တက်မြေပဲပြပြောတာတော်နာထောင်ပြီးမှငါတို့အစင်ပြန်ပြောပါကွာ။ဘုရားကိုပြောလိုက်နောက်တစ်ခါငါတို့စီဘတိုင်းရက်လာမတွေ့ပါနဲ့တော့တော့ဘယ်တော့မှငါတို့တိုင်းရက်စကားမပြောပါနဲ့တယောက်ယောက်ကနေတစ်ဆင့်ပြောပါအဲ့ဒီတောင်းဆိုစေကြောင်းခရီးသားခွင့်ပြုလိုက်ခွင့်ပြုတယ်ဆိုတာယာကြီးပဲခွင့်ပြုယေရှုခရစ်ကဘာမျိုးပေါ်ဆင်းလာတဲ့အချိန်ကျတော့ပါတော်အဖြစ်တစ်ဆင့်ပြောတော့တယ်ယေရှုကဘာမြေပေါ်ဆင်းလာပြီးတဲ့နေ့အနေစပြီးတော့ပါတော်အဖြစ်ပြောတော့တယ်အဲ့ဒီအစ္စရေလမျိုးတွေကိုယေယုံကြည်သူပိုးပေးများအာဒံဣဇေယာကုတ်ယောသတ်တို့ကိုယာကစံစာနဲ့စကားပြောတာမဟုတ်ဘူးဘုရားကိုယ်တော်တိုင်ကောင်းကင်ဘုရားကြီးဆင်းလာပြီးမှဘုရားကိုယ်တော်တိုင်ကောင်းကင်ဘုရားကြီးဆင်းလာပါမှာသူတို့ရဲ့ဝိညာဉ်ထဲမှာသူတို့ရဲ့ဝိညာဉ်ထဲမှာဓာယစ်ကပြောတယ်ဓာယစ်ကပြောတယ်သူတို့ရဲ့ကာယနာနဲ့ကြာရဘူပီယုံကြည်သူဘူပီတွေကိုတော့အာဒံအာဒံအိနအိနကာဟိနာကာဟိနာနောအိနောအိအာပြန်ဣဇေယာကုတ်ယောသတ်တို့ကိုအာဒံဣဇေယာကုတ်ယောသတ်တို့ကိုဘုရားကအတန်နဲ့စကားပြောတယ်ဘုရားအတန်နဲ့စကားပြောတယ်ကောင်းမာတဲ့ဣသရေလလူမျိုးတော်ကောင်းမာတဲ့ဣသရေလလူမျိုးတော်ကြောက်ပြားမှုမကြီးတဲ့တရားနဲ့စကားပြောတယ်။ကြောက်ပြားမှုမကြီးတဲ့တရားနဲ့စကားပြောတယ်။တူလား။တူ။အခုခရိယံတွေကိုတော့ခရိယံတွေကိုဘုရားသခင်ရဲ့တားတော်ယေရှုခရစ်ကနေတဆင့်ပြောတယ်။ဘုရားသခင်ရဲ့တားယေရှုခရစ်ကနေတဆင့်ပြောတယ်။အဲ့ဒါဆိုရင်ဣသရေလကိုပြောခဲ့တယ်။တရားပြားပုံမှာရေးထားတဲ့စာကြောက်ပြားပုံမှာရေးထားတဲ့စာအဲ့ဒီအစ္စရေလမျိုးကိုပြောတဲ့စကားဟာအစ္စရေလမျိုးပြောတာဒုရုကကပြောတာခရိယန်မျိုးပြောတာလားမဟုတ်ပါဘူးခရိယန်မျိုးပြောတာလားမဟုတ်ဘူးခရိယန်မျိုးပြောတာဟုတ်အခုစံတတရားဟောဆရာများကြီးကဒီစံစာထဲကစာရဟာခရိယန်တွေကိုပြောတယ်လို့သူတို့ကထင်တာမှားတယ်မကြည့်ဖျားတိတ်လေတယ်ဟော
ဖယားကဒီကဘာပေါ်မှာရှိတဲ့လူမျိုးတိုင်းဘာသာတိုင်းကိုဘာသာတိုင်းကိုဖယားကစကားပြောတယ်ဘယ်လိုစကားပြောလဲဖယားကစကားပြောတယ်နီးရှိတမချန်တုတ်ထဲကနီးကဘာပေါ်မှာမွေးလာတဲ့လူတိုင်းကိုဘာဘာမေးလိုက်တယ်ဘယ်ဖြစ်ဖြစ်ဘယ်ဖြစ်ဖြစ်စကားပြောတယ်စကားပြောတယ်ယောက်ျားဖြစ်စီမိန်းမဖြစ်စီမိန်းမဖြစ်စီလူဥစလုံးစကားပြောလူဥစလုံးစကားပြောကလေးဖြစ်စီလူကြီးဖြစ်စီလူကြီးဖြစ်စီလူဥစလုံးပြောတယ်ယုတ်ဖျားဟုတ်ယုတ်ကြည်သူဖြစ်စီဖျားဟုတ်ယုတ်ကြည်သူဖြစ်စီမယုတ်ကြည်သူဖြစ်စီမယုတ်ကြည်သူဖြစ်စီနဘူးဇလုံးကိုပြောတယ်ယေရှုကိုယုံကြည်လက်ခံရင်ယေရှုကိုယုံကြည်လက်ခံရင်ခွင့်လွှတ်ခြင်းရတယ်ခွင့်လွှတ်ခြင်းရတယ်ယေရှုကိုမယုံလက်မခံရင်ယေရှုကိုမယုံလက်ခံရင်ကိုလုတ်တဲ့ပြည့်ပဲငရဲမှာကိုလက်ခံကိုလုတ်တဲ့ပြည့်ပဲအဲ့ဒီစကားနဲ့မျိုးစလုံးကျန်စာတယ်ဒီလိုဆိုရင်မယုံကြည်သူနဲ့ဒီတမန်ကျန်စာမဆိုင်ဘူးလို့ပြောလို့ရလားမရဘူးအစ္စရေလမျိုးကိုပြောတဲ့စကားလေတမန်ကျန်စာအစ္စရေလမဟုတ်တဲ့အခြားလူမျိုးကိုပြောတဲ့စကားလေတမန်ကျန်စာအဲ့မှာဖယားကိုယုံတဲ့လူယုံတဲ့လူဆိုရင်ပြောတဲ့စကားလေတမန်ကျန်စာဖယားကိုမယုံဘူးဖယားကမယုံဘူး community ဖယားမေကိုပြောတဲ့စကားလေတမန်ကျန်စာတမန်ရှိရောတတိတရားစီရင်ရာနီးရောက်ရင်အဲ့ဒီ community ဒီအဲ့ဒီဖယားမေဒီနတ်စားဒီရရန်အလို့စကားမပြောပါဘူးလို့စင်ကြေးပေးလို့ရလားမရဘူးဖယားပြောပြီးပြီဖယားကိုယုံယုံမယုံယုံဖယားစကားပြောတာတမန်ကျန်စာတုပ်ထဲမှာလူမျိုးတိုင်းကိုပြောတယ်ဘာသာတိုင်းကိုပြောတယ်ဖယားကိုယုံယုံမယုံယုံပြောတယ်အလုံးဒီကျမ်းစာထဲမှာရှိဒီကျမ်းစာထဲမှာရေးထားတာဘုရားကြောင့်နည်းနည်းပဲပါတယ်ဘုရားလုပ်ခဲ့လို့နည်းနည်းပဲရေးထားတယ်ကျမ်းစာထဲမှာဘုရားလုပ်ခဲ့လို့နည်းနည်းပဲရေးထားတာအကုန်လုံးရေးထားတာဆိုရင်ကဘာတော်ဆက်မဟုတ်တင်းတော်နေစရာမရှိတော့အဲ့တော့ကျန်းစာမှာရေးထားတလို့ပဲဖျားလုတ်တယ်လို့ပြောရင်ကျန်းစာမှာရေးထားတလို့ပဲဖျားစကားပြောတယ်လို့ပြောရင်မှားတယ်ကျမ်းစာမှာရေးထားတဲ့လောက်ပဲတင်ထုတ်ကိုဘုရားသခင်လက်လျှောက်ခိုင်းတာလို့ပြောရင်အာမင်။ဘုရားကိုကဘောင်းခတ်ကန်တတ်တော်သူကြီးချိန်ချင်းအာမင်။လူအောင်တော်နဲ့ဘုရားကိုဘောင်းခတ်တော်သူကြီးဘုရားကိုဘောင်းခတ်တော်သူကြီးချိန်ချင်းအာမင်လားချိန်ချင်းအာမင်လားလူရဲ့ချင်းမြောင်းတဲ့စိတ်နှလုံးနဲ့လူရဲ့ချင်းမြောင်းတဲ့စိတ်နှလုံးနဲ့ဘုရားကိုပေါ်ခတ်တော်သူဘုရားကိုပေါ်ခတ်တော်သူချိန်ချင်းအမင်လားချိန်ချင်းအမင်လားချမ်းတက်ချမ်းတက်ကိုကိုကိုငါဆရာကြီးလို့ထင်တယ်ဘုရားကိုဘုပုံစံဖတ်ထည့်ထားတာဒါပေမဲ့ဘုရားကအထင်မှခံပါဘူးဖယားကသူ့ရဲ့ပုံစံခွဲ့အုံနောက်ထဲမှာမရှိအေးကျန်တဲ့ရဲ့ပုံစံခွဲ့ထဲမှာမရှိဖယားမရှိသ
ူရဲ့အုံနောက်ခဲမှာလည်းဖျားမရှိသူရဲ့စိတ်နှလုံးခဲမှာလည်းဖျားမရှိတော့ဘူးဖျားဟာဒီရဲ့ပုံစံဖွက်ထဲမှာမနေဘူးဖျားရှိတယ်ကိုင်းကနာရဲ့ပုံစံဖွက်ထဲမှာဖျားမနေဘူးဖျားဟာအကန့်တမင်းဖျားသခင်ဟာအနက်ကဖြစ်တယ်အသက်ရှင်နေတာကြည့်အဲ့တော့အသက်ရှင်တော့ကပတ်တော်လို့ခေါ်တယ်။မောရှိနောက်ပိုင်းကနေ2600ကြာတဲ့ခါကျမှသူတို့ကဘုရားစကားကိုဓာတ်ရိုက်နားမထောင်ခြင်းဘူးလို့ပြောလို့ပရောဖက်ကနေတစင်ဘုရားပြောတဲ့စကားကိုဘုရားပရောဖက်ဒီကိုပြောတယ်။ရေးမှတ်ထားနောက်လာနောက်သားတွေကိုတိအောင်ရေးမှတ်ခဲ့အဲ့ဒါနဲ့တမန်ကျမ်းဖြစ်လာယေရှုခရစ်ပေါ်ထွန်းပြီးနောက်ထပ်ဖြစ်တရားကြာမှအဲ့ဒီစာကြီးပြီးသွားတယ်အဲ့ဒါက written word ယေတာတော်နှုတ်ကပတ်တော်ယေတာတော်နှုတ်ကပတ်တော်ယေတာအဲ့ဒီနှုတ်ပတ်တော်ဆိုတာဘုရားအကြောင်းနည်းနည်းလေးပဲပါဘုရားလုပ်တဲ့အလုပ်နည်းနည်းပဲရေးထားတာအားလုံးမဟုတ်ဘူးဘုရားမှရှိတာအားလုံးမဟုတ်ဘူးနည်းနည်းလေးပဲအဲ့ဒီကျမ်းစာထဲမှာရေးထားတာအဲ့ဒီနည်းနည်းလေးပဲတင်ကဖျားရဲ့အကုန်လုံးလို့ခင်ရင်မာတယ်ဒါဆိုရင်ဖျားကိုတင်တင်းတင်းလေးပဲခင်သွားပြီပေါ့အဲ့ဒီကျန်းစာဆိုတာဖျားရဲ့နဲ့နဲ့လေးပဲရေးထားတာဖျားလုံးတဲ့လုံးနဲ့နဲ့လေးပဲလုံးထားတာအဲ့တော့တင်းရဲ့ကျန်းစာဖတ်ပြီးတော့ဒီဟာအကုန်လုံးဖျားပဲဒီဟာအကုန်လုံးဖျားပဲပြောရင်မာပြီပေါ့နိုင်ရှင်လုံးမမြရဒီဥစ္စာကခရစ်တော်မပေါ်ထွန်းမီ2500လောက်ကနေစရေးတာခရစ်တော်ပေါ်ထွန်းပြီးနောက်ထပ်နှစ်တရားမှနောက်ထပ်ရေးရတယ်စုစုပေါင်းရေးနေတာဟုတ်နှစ်ပေါင်း1600ကြာရေးရတယ်1600ကြာရေးပြီးမှစာအုပ်ဖြစ်ဖို့နောက်ထပ်နှစ်400 500ထပ်ကြာသေးတယ်စာအုပ်ဖြစ်ဖို့စာအုပ်ဖြစ်ဖို့66ကျမ်းကိုစုဖို့ဒုပမာပြည်ထဲမှာရောက်လာတာနှစ်တရာကျော်ပဲရှိကြည့်အဲ့တော့ဒီဟာကိုဖယားတို့တတ်မှတ်ရင်မှားတယ်လူထဲမှာဝင်လို့မမြင်ရတာအဲ့ဒီအပေါက်ကြီးငါးပေါက်ကနေဝင်လို့ကိုမြင်ရအဲ့တော့ဒါကြည့်အသက်ရှင်သောဒါဟုအသက်ရှင်သောနှုတ်ကပတ်တော်ဒါတမန်ကျမ်းဆိုတာရေးထားတဲ့နှုတ်ကပတ်တော်ဒီလိုဆိုရင်ရေးထားတာပဲယုံရသလားအသက်ရှင်တဲ့နှုတ်ကပတ်တော်ယုံရသလားအသက်ရှင်တဲ့နှုတ်ကပတ်တော်ယုံရတယ်ရေးထားတဲ့နှုတ်ကပတ်တော်ကလူကိုမပြောင်းလဲစေနိုင်ဘူးလူကိုရေးထားတဲ့နှုတ်ကပတ်တော်ကလူကိုခွင့်လွှတ်တာမဟုတ်ဘူးရေးထားတဲ့နှုတ်ကပတ်တော်ကိုယုံရင်ကဲ့တင်ခြင်းမရဘူးကဲ့တင်ခြင်းမရဘူးဘာဖြစ်လို့လဲဆိုရေးထားတဲ့နှုတ်ကပတ်တော်ကကဲ့တာမဟုတ်ဘူးရေးထားတဲ့နှုတ်ကပတ်တော်ကရေးထားတဲ့နှုတ်ကပတ်တော်ကအသက်ရှင်တဲ့နှုတ်ကပတ်တော်ကိုညွန်ပြတယ်အသက်ရှင်တဲ့နှုတ်ကပတ်တော်ကိုညွန်ပြတယ်ရေးထားတဲ့နှုတ်ကပတ်တော်ကရေးထားတဲ့နှုတ်ကပတ်တော်ကအသက်ရှင်တဲ့နှုတ်ကပတ်တော်ဟာဖျားဖြစ်တယ်ကယ်တင်ရှင်ဖြစ်တယ်လို့ညွန်ပြတယ်လူကအဲ့ဒီအသက်ရှင်တဲ့နှုတ်ကပတ်တော်ကိုမိမိရဲ့ကယ်တင်ရှင်ဖြစ်ယုံကြည်လက်ခံမှကယ်တင်ခြင်းရတာပြေလား
ဒီလိုဆိုရင်တင်ကရေးတဲ့ကျမ်းစာကိုယုံတာကဖန်ဆင်းရှင်ဘုရားကိုယုံလားဖန်ဆင်းရှင်ဘုရားကိုယုံတာတူးတလားတူးတူးတလားတူးဘူးမတူးဘူးရေးထားတဲ့နှုတ်ကပတ်တော်ဆိုတာအသက်မရှိဘူးလူကိုမချစ်တတ်ဘူးလူကိုခွင့်မလွှတ်နိုင်ဘူးဖယားကမေတ္တာရှင်ဖြစ်တယ်။ဖယားကမေတ္တာရှင်ဖြစ်တယ်။ဖယားဟာအတတ်ဖြစ်တယ်။ဖယားဟာအတတ်ဖြစ်တယ်။ဖယားဟာဖန်ဆင်းရှင်ဖြစ်တယ်။ဖယားဟာဖန်ဆင်းရှင်ဖြစ်တယ်။ဖယားဟာခွင့်လွတ်ပိုင်ရှင်ဖြစ်တယ်။ဖယားဟာခွင့်လွတ်ပိုင်ရှင်ဖြစ်တယ်။ဖယားသခင်ကိုယုံကြည်လက်ခံမှဖယားသခင်ကိုယုံကြည်လက်ခံမှကဲတင်ခြင်းရတယ်။ကဲတင်ခြင်းရတယ်။မကြည်အခုခရိယံရည်နှုတ်ပတ်တော်နှုတ်ပတ်တော်ဆိုတာဆက်ကရှောက်ပြောနေတာညာဘယ်နှုတ်ပတ်တော်မှလည်းမကြည့်ဘူးနဲ့ဒီနှုတ်ပတ်တော်ဆိုတာဘာမှမဖန်ဆင်းခင်ခရိယရှိပြီတာကဘာဝမဖန်ဆင်းခင်ခရိယဒီနှုတ်ပတ်တော်ရှိပြီတာဒီနှုတ်ပတ်တော်ဆိုတာကန်တမဲကန်တမဲဒီဘက်ကနှုတ်ပတ်တော်ဆိုတာကန်တရှိအစိုးရယူပြီးတော့မီးရှို့လိုက်ရင်ပြဖြစ်သွားဒီဘက်နှုတ်ကပတ်တော်ဒီဘက်ကနှုတ်ကပတ်တော်တပတ်တိကပြရမြာရာဖယားရဲ့ကျန်စီကြောင်းဖယားတည်းရဲ့လူကြောင်းစာအဲ့ဒီနေ့ဒီကြောင်းတော်ဖန်ဆင်းခံရတဲ့အသက်၅မျိုးရှိတယ်ဖန်ဆင်းခံရတဲ့အသက်၅မျိုးထဲမှာအနည်းဆုံးကတော့ပထွေမြေကြီးအောင်မရှိတဲ့တတ်တူရဲ့အာမလို့အဲ့ဒီပထဝီမြေကြီးထဲမှာအသက်ရှိပထဝီပြေသောအဘောဝါယောအဲ့ဒီတက်ကိုစားပြီးရှင်နေတာဟာအပင်မြတ်အပင်ကိုစားပြီးတော့ရှင်လာတာရိစံဒီတော့မှအဲ့ဒီအပင်ကိုစားပြီးတော့တက်စီလာကောင်းတင်တမန်များအဲ့တော့မူလဖန်ဆင်းခြင်းတော့ဟာအသက်ရှိတဲ့အရာ၄မျိုးဖန်ဆင်းခဲ့မြစ်တမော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 များစွာမူဦးနာပတိပဲဒီ၄မျိုးဟာရှိခဲ့မြစ်တမောတမောများစွာမူဦးနာပတိ၄မျိုးရှိခဲ့ဒီမှာတနည်းတော့ခါမှာကောင်းရင်တပါးရင်းသုံးပါးတပါးလူစီပါဖျောက်ပုတ်ကံသူပုတ်ကံခြင်းကြောင့်သူ့ကိုလည်းသူနေတဲ့ဒီကဘာကိုစီလိုက်အဲ့တော့သူနေတဲ့ဒီကဘာဟောင်းကြီးအစီရင်ခါတဲ့ခါမှာပြတ်သွားတဲ့ခါမှာအတိတ်ဟိုတပန်ပြန်ဖန်ဆင်းခါပြုတ်ပြင်ခါရ6ရက်ကြာအဲ့ဒီ6ရက်ကြာရဲ့အဆုံးကြမှာလူကိုဖန်ဆင်းတယ်အဲ့တော့လူဟာဘုရားဖန်ဆင်းတဲ့တက်ရှိတယ်မှာနမငါနမငါဖြစ်ုံမကဘူးအစစ်အမြင့်ဆုံးဖြစ်တယ်အဲ့တော့ရေးကြည့်တာဘုရားရဲ့အကျံစီဖြူဝဲချက်ရွယ်ချက်အလိုတော်ဒီနမငါထဲမှာရှိတယ်။ဘုရားရဲ့လူဝဲချက်တဲ့ဒီထဲမှာရှိတယ်။ဘုရားရဲ့ကြံစီတဲ့ဒီလူထဲမှာရှိတယ်။ဘုရားရဲ့ရည်ဝဲချက်တဲ့ဒီလူထဲမှာပဲရှိတယ်။ဘာကြောင့်လဲဆိုရင်ဘုရားဟာညောမြင်ညောမြင်ညောမြင်စဉ်းစားတတ်တော်ဘုရား။ဘုရားဟာထာဝရထာဝရရှင်ဖျားစဉ်းစားတတ်တယ်မကောက်ကွာညောင်းညင်းဆိုတာဂျိုးညင်းဂျိုးတိဂျိုးစဉ်းစားတဲ့ဖျားဖြစ်တယ်ဂ
就面的就地南面当忙当忙面耍有就面的吊死吊死无南面的地白尼白夜白尼那一白尼色干嘛为面耍家地家地了白尼白夜白尼那一嘛白路都看要面耍家就地了把身上的把表面耍家就家呀的就地了就让我们的爱的这样就地的表达都盼心他的得洗的牛腿啊我们也说啊高原的嘛这里盼心的啊不要也碰不够洗的盼心的啊你是没变路呀盼心的啊都要别让我们不用那么的爱的高原的嘛你不娘比娘比没比娘也得哭比他们论了困比在你家里培养不行了安度了你是了培养没地步了地了哦哎就定地的培养都要 precaution precaution 算就定会干了他哎呦这样的哎呦地步了啊他培养地累了呗他培养地累了呗这样的พี่อาตาเลยพี่อาเลยไอ้จบเป็นตู้ปงกันไหมส่วนตัวนามีเนี่ยกูตีนะเวนี่เป็นเย็บปงกันไหมส่วนตีดีจัดจัดตีนะตีหรอพี่อาจูดีอาการสั่นลงฉันว่าผู้ชนะนี่ได้ดีเด่นในเอ็นโจรันดีดูดิสุดดูงาชาวเดียวอ่ะกีจูสวยรถได้นี่เฮ้ยผู้เป็นอีกบ้านลูกนี่แต่ฉันสิโอข้ามาดูแลบ้านลูกนี่มันดีพอดูเลยดูมันมีท่าเลยคุยสิเลยเฮ้ยไอ้มาเมื่อไหร่คุยบุไอ้เนี่ยพลาวุ้ยวุ้ยที่ตัวคนเป็นไอ้เนี่ยเปล่าวิวิธีดูพี่ว่าตัวคุณสิเลยสุดาไอ้สิ่งอันนี้วิโรหลังตายเนี่ยรู้เปล่าเปล่าทุกคนที่ที่เป็นตัวคุณเป็นเนี่ยสุดาคนเดียวที่มาเยี่ยมมาเดียวที่เราสิเยี่ยมมาที่บ้านลุงเนี่ยสุดาตัวคอมพิวเตอร์เทมันแค่วิโรฉันสิโอขายที่เป็นปั๊บๆเดี๋ยวฉันสิวขัดคอมพิวเตอร์ได้มาขัดอ่ะเนาะคอมพิวเตอร์ได้มาขัดอีตัวหูไปมาอภิญาณีทุกทุกเลยชีวะอภิญาณีทุกทุกอีไอ้คุยได้มาเทถ่ายพี่ไอ้ที่เองอ่ะคอมพิวเตอร์เนี่ยทิ้งหายแล้วที่คุยหูลุล่ะพี่เชิญลุพี่ดูตาหาได้ไรเงี้ยพัดมาตัวนี้เนาะพับไปเลยไอ้ที่กูยอมยิ่งด่าเลยไอ้นี่นะยังจัดเลยไอ้รถตัวตีตัวตุ๊บีหัวแม่ทัดจอบไปตุ๊บจัดเลยไอ้รถตัวไอ้นี่ไลน์ท่าเนี่ยอันนี้ทัดตัวอ๋อเท่ห์ว่ะไอ้ละกูไอ้ละลูกท่าเลยตอนนี้จะน้องออสเตรเลียตัวออสเตรเลียตัวเราจะน้องมิสเวตัวเซ็งที่ท่าเลยไอ้เว้ยชิมาเจสิตาดอมสิเจสิตาจูรองมีเลยไอ้ที่ลุงเนี่ยมีนี่เลยดูอาสุยากาภาษาปูปีไอ้รถตัวไอ้ที่เราวิ่งมาสิตัวมวยเนี่ยตัวเปล่าเลยยี่ลุงอ่ะสิมวยกันยันดีเนี่ยชงโบจีเวอเอาเพื่อมาชงนี่จีเวอคุณสิเลี้ยงมวยแล้วเปล่าแต่เลี้ยงพี่กูชงโบมีสิบสิ่งเดียวเว้ยดูสิ่งที่สามแต่เมื่อตัวโตปั๊บเลยมันนี่หรอโตขึ้นยันยันใจลาบิโรสิ่งที่ตัวเรือลาสวยละสวยยิ่งแต่ยันเดสกองเอเซต้องเสียตีตีโกนอ่ะไอ้ดอกบาลูกท้าจะเล่นสุดว่า
wayajunis yi wayajuni ning lilo pat ini lilo biro kan o ikabongnya so tu dilo pat ha era dua chono edi wayaju ta ta le nya na ji ko biro le nyu thu ja le ai edi nya na se moi le nya dua ma di wayaju dua ma ti ne no ya se lo ta ha kamya in ya ku ya won twa ni Enya kuya ti de de, damala di tua de. Enya kuya jaro tua, waya chu damala di tua de de de. Dame luwa tua me ti ne de, kya si lo ta ra de. Yau cha lu ji rong ma, nye yi cha, na ra ta a chi che be. Eri waya chu di lu, au ke ma ta ta ro, nya pe chan to kui la ni, to kui win tu la ni, da la yo. Ena ne to kui ya, ขณะญาติหลายขณะขณะดันไล่တော့นอกมาลาเยတော့ไอ้တော့ตอคุยดิเวดิวายาจูฉับลงมาแล้วแต่ไม่เอ็งคุยจะတော့ဖြတ်တယ်ဒီပြောပြအဲ့တော့ကျွန်တော်တတိပြီးဒီวายาจูตั้มทีနေတော့เนี่ยทีนั้นดันไล่နေပြီจริงไอ้တော့အခုခေတ်ကလူကวายาจูเนี่ยအဲ့ဒီမှာတော့ဟိုခေတ်ကလေးကวายาจูတတ်ထားတာပေါ့ ဟုတ်လားအဲ့ဒီဝါယာကျိုးပါထည့်ထားတယ်ယက်စစ်ထည့်ထားတယ်အနာကလန်တန်းလိုက်ဒါပေမဲ့အခုကျတော့ဝါယာကျိုးလည်းမလို့တော့ဝါယာကျိုးတော့မလို့တော့အခုလုတ်တက်တဲ့ကွန်ပဏီကိုခေါ်ခဲ့ပြီးကျိုးတိုင်းပြီးကျိုးတိုင်းဒီကွန်ပျူတာထဲမှာပုံဆွဲပြီးပုံဆွဲပြီးဘယ်အထိ ဒီအင်ကခွေထွက်လို့မရအောင်လုပ်ပြီးမယ်ဆိုတော့အင်ကကြောင်ကြီးခွေတွေကိုသူကအဲ့ဒီအပြာလေးထည့်ထားလိုက်အဲ့ဒါဆိုရင်မရတော့အဲ့ဒီအကောင်ကတားထားတဲ့လမ်းရအပြင်ထွက်သွားလုံနိုင်လားလုံနိုင်လားလုံနိုင်တယ်မျက်စိမြင်တဲ့ယာဒီမျက်စိမြင်တဲ့ယာဒီ เยสีเนี่ยมีในอย่างนี้เยสีเนี่ยมีในอย่างนี้มันมีอะไรวิญญาณไอ้นมูนาဖြစ်ดิมีอะไรวิญญาณนมูนาဖြစ်ดิไอ้တော့พญาออกกินตมันนักที่กูตะโกปีทาดิอสวนปีทาดิพญาเยพงปีทาดิญาณปัญญาปีทาดิญีชูโมปัญญาอ๋อลุปีทาดิมติอ๋อ အသက်ထွက်ထားပြီးရင်အဲ့တော့တနည်းကျရင်ဘုရားကိုအန်တုရှင်းလာမယ်ဆိုတာဘုရားမသိဘူးလားသိတယ်ဒီတော့ဘုရားအကျိုးတင်အဖန်စင်းခရတ္တုတို့အကျိုးတင်တာထားတယ်ကဲထားတာအချင်းအချင်းနိယနိယအစွမ်းအစွမ်းဘိညာဘိညာဟုံဟုံတကု ကန်တထားလိုက်ပါလို့ထားတယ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 ်ပါလို့ထ
ထာဝရဘုရားစဉ်းစားတဲ့အကျဉ်းစီသည်ထာဝရတည်သောအကျဉ်းစီကိုစဉ်းစားထားတယ်ဒါဆိုရင်ဘုရားရဲ့ထာဝရအကျဉ်းစီကပြည့်နိုင်လားပြည့်နိုင်လားဘာကြောင့်လဲတကူထဲထားတဲ့နတ်တီနတ်တီနတ်တီဂရီဂရီဂရီတမောင်များဆိုတော့နတ်တီထဲမှာဘုရားထဲထားတဲ့တကူရဲ့ပြင်းရဲ့စွာကူဘုရားပါလုထားတဲ့ဘာလုထားတယ်လဲကန်တတ်ထားတယ်ဤအဲ့ဒါတီးဘူးကြည်သူတို့ကမဖန်ဆင်းခင်ခရဘုရားကန်တတ်ပြီလားဟုတ်ပြီလားပြီးတော့မှ
သူတို့ကဖျားကိုကုန်ကန်တော့သူတို့ကဖျားသူတို့ကဖျားကိုကုန်ကန်တော့အဲ့ဒီနတ်ဆိုးနေခဲ့တဲ့ဒီကဘာနဲ့သူပိုင်နဲ့နေမြင်အလုံးကိုဖျားပြန်ရုပ်သိမ်းလိုက်ရုပ်သိမ်းပြီးတော့အဲ့ဒီနတ်ဖျားကိုပုံကန်တဲ့နတ်ကိုဖျားသူတို့အရင်နေခဲ့တဲ့နေရာရဲ့အပြင်ဘက်ကိုနေထုတ်လိုက်နေထုတ်လိုက်ပြီးတော့အဲ့ဒီနေရာကိုဖျားပြန်အသစ်ပြင်လိုက်ပြင်ပြီးတော့မှလူကိုပေးလိုက်လူကိုပေးလိုက်ဟုတ်လားဟုတ်ကဲ့အရေးကြီးတယ်လူကိုဖျားဘာကြောင့်ဖန်ဆင်းလဲဆိုတော့လူကိုမဖန်ဆင်းခင်ကဖျားကိုပုံကန်တာဘာလို့လဲလူစီပါနတ်ကောင်းကင်တမန်လေးလူကိုမဖန်ဆင်းခင်ကဘိုးကြီးဆုံးဖုန်းကြီးဆုံးအာနာရှိဆုံးဘာတူလဲကောင်းကင်တမန်နတ်များတကိုးကြီးဆုံးဘုရားအနာကိုလည်းသွားလို့ရတယ်ဘုရားအနာမှလည်းหนีလို့ရတာဘာတူလဲကောင်းကင်တမန်နတ်များအဲ့ဒီကောင်းကင်တမန်နတ်များတဲ့ကသုံးပုံတပုံကဖျားကိုပုံကလိုက်တယ်။နှစ်ပုံကဖျားနဲ့တူနေတယ်။တပုံကဖျားကိုပုံကတော့သူတို့နေခဲ့တဲ့ဒီကဘာမြေကြီးကနေတူ။ကောင်းကင်နေအောင်သူတို့သွားနေကြနေအောင်အဲ့ဒီအနေနဲ့ထုတ်နေထုတ်ပြီးတော့သူတို့နေခဲ့တဲ့ဒီနေရာကိုဖျားကပြန်ပြင်ပြီးတော့မှဘသူကိုပေးတယ်လူကိုပေးတယ်ပေးတယ်ပြီးတော့မှလူကိုဖန်ဆင်းတဲ့ပထမရက်မှာပဲเนาะလူယောက်ျားလူမိန်းမကိုဖယားတန်တော်နေဖယားရဲ့အဖြစ်တော်နေဖန်ဆင်းနေဆိုတာဒီအပိုင်းပဲဒီပိုင်းကဖန်ဆင်းခံရတယ်ဒီပိုင်းကျတော့မေးလုတ်ထားတယ်မြေကြီးကနေလုတ်ထားတယ်ဒီဥစ္စာကဒီဥစ္စာကျတော့ဖျားစီကလာတယ်အဲ့ဒီလာတဲ့ဒီအပိုင်းကိုဖျားကဖျားရဲ့တဏ္ဍတော်ရှိတယ်အထဲမှာဖျားရဲ့တဏ္ဍတော်ကအထဲမှာဖျားရဲ့အဖြစ်တော်ကတကူလုံးဖျားနဲ့မျိုးတူရောက်ဝိညာဉ်ဆိုတာလဲဝိညာဉ်ဖြစ်တယ်ဟုတ်လားအေးဘုရားမတည်နိုင်ဘူးဘုရားမတည်နိုင်ဘူးမအိုနိုင်ဘူးဒီဝိညာဉ်လဲအိုမနာမတည်နိုင်ဘူးဘုရားကန်တမေဘုရားစီကန်လာတဲ့လူရဲ့ဝိညာဉ်လဲကန်တမေအဲ့တော့လူရဲ့ဝိညာဉ်ဧကပဏ္ဍန်ရှိတယ်လို့မြင်ပြတ်လို့မရအောင်ကျဲ့လူရဲ့ဝိညာဉ်ဟာအလျာအနံအနဲ့အမြင့်တိုင်းလို့ရလားမရဘူးအေးလူရဲ့ဝိညာဉ်ကတိုင်းလို့မရအရေးကြီးတယ်အဲ့ဒါတည်းရဒါပေမဲ့ဒီရုပ်ခန္ဓာတို့ဘုရားပုံတရားလုတ်ထားပြီးတော့ကန့်တတ်ထားအဲ့ဒီကန်တထားတဲ့လူရဲ့ခန္ဓာကိုယ်ထဲကိုအဲ့ဒီဝိညာဉ်ကိုမှုတ်သွင်းလိုက်အဲ့တော့အင်္ဂလိပ်လိုက Man became a living soul လူဒီအသက်ရှင်သောစိတ်ဖြစ်လာသည်ဆိုလူဒီအသက်ရှင်သောစိတ်ဖြစ်လာသည်လူဒီအသက်ရှင်သောစိတ်ဖြစ်လာသည်အေးလူကမင်း became a living soul ဆိုတော့ဖျားမှုလိုက်တဲ့အတက်ကလူထဲကိုဝင်သွားတယ်အဲ့တော့ဒီထဲမှာဒီအလယ်ထဲမှာလူရဲ့အသက်ရှိတယ်အဲ့တော့လူရဲ့ဝိညာဉ်ဒီအရှင်သခင်ပိုင်ရှင်ဖြစ်တယ်လူရဲ့စိတ်ကမန်နေဂျာဖြစ်တယ်လူရဲ့ကိုယ်ခန္ဓာမျက်စိနာခြေထောက်လက်တရအလုတ္တမများဖြစ်တယ်အဲ့တော့
အလုတ်ရှင်ကပြောမယ်အလုတ်တမောင်းမှာအလုတ်ရှင်ကအလုတ်တမောင်းမှာပြောမန်နေဂျာကိုပြောတယ်ဒီနေ့ဖနက်အရန်တထောင်ဖွဲ့အဲ့တော့အလုတ်ရှင်ကအဲ့ဒီစိတ်ကိုပြောတယ်စိတ်မှာသုံးကန့်ရှိစန္ဒအတိစဉ်းစားနိုင်တဲ့တိညာခံစားတဲ့စိတ်စိတ်နာတတဲ့စိတ်စိတ်နာတတဲ့စိတ်အဲ့တော့ဒီဝေစိတ်က၃ပိုင်းရှိတယ်ဒီ၃ပိုင်းအေးဒီ၃ပိုင်းရှိတယ်၃ပိုင်းကဒီမှာမှတ်ထားလိုက်ဒီ၃ပိုင်းရှိတော့အဲ့ဒီ၃ပိုင်းကဘုရားသခင်စဉ်းစားသလိုစဉ်းစားတဲ့လူရဲ့တိညာကလူရဲ့ခံစားစိတ်ကဘုရားရဲ့ခံစားချက်တိုင်းခံစားတယ်လူရဲ့စန္ဒဟာဘုရားနဲ့စန္ဒဘုရားသခင်ပြောတာကိုစန္ဒပြုတယ်ဆန္ဒပြုပြီးတော့မှသူကဒီကိုခန္ဓာကိုအမိပြီးတယ်။ရှိတော့လက်ထိပ်ကိုသွားဈေးကိုသွားဆိုသွားတယ်ဒီမှာအလုံးလို့ရတယ်အလုံးတမန်ဟုတ်လားအဲ့တော့လူမှာဝိညာဉ်၃ပိုင်းရှိတယ်ဝိညာဉ်မှာကွန်မြူကွန်မြူဆိုတာဖျားနေသာဟာယဖွဲ့ပြီးတော့သဘောတူတဲ့ intuition အလိုလိုသိတဲ့ဘုရားသခင်ပါကြိုက်တယ်ပါလိုချင်တယ်ပါမကြိုက်ဘူးဆိုတာအလိုလိုသိတဲ့ဘုရားနဲ့ဆက်သွယ်ရှိတော်သူသည်ဘုရားပါကြိုက်တယ်မကြိုက်ဘူးဆိုတာအလိုလိုသိတယ်အဲ့ဒါကို intuition လို့ခေါ်တယ်။ပြီးတော့မှ autopa autopa ဒီအဲ့ဒီ autopa ကခြေမုံဖြစ်တဲ့ဘသူ့ရဲ့ခြေမုံရယ်ဆိုဒီစိတ်နှလုံးရဲ့ခြေမုံအဲ့တော့စိတ်နှလုံးလို့ပြောရင်အဲ့ဒီ autopa နဲ့ဒီ၃ဘိုင်းပေါင်းလိုက်တော့စိတ်နှလုံးဖြစ်သွားတယ်။အဲ့ဒါဒီလူရဲ့စိတ်နှလုံးလို့ပြောရင်လေကန်လူရဲ့စိတ်နှလုံးလို့ပြောရင်လေကန်လေခန်းရှိလူအခုတို့လူရဲ့စိတ်နှလုံးလည်းလေခန်းရှိအဲ့ဒါဘုရားဖန်ဆင်းထားတဲ့စိတ်နှလုံးဝိညာဉ်စိတ်နှလုံးလည်းလေခန်းရှိအဲ့တော့ဖန်ဆင်းတော့ကလူရဲ့ဝိညာဉ်ဟာဘုရားနဲ့ဆက်နေတဲ့ဘုရားနဲ့ဆက်တွေ့မှုရှိတယ်ဘုရားနဲ့ဆက်တွေ့မှုရှိတယ်ဘုရားကိုအလိုလိုတည်တယ်ဘုရားကိုအလိုလိုတည်တယ်ဘုရားကိုဖြာမှန်အလိုလိုတည်တယ်ဘုရားကိုဖြာမှန်အလိုလိုတည်တယ်အာဒံဒီကျမ်းစာကျောင်းတက်ဆောင်လို့အာဒံဒီကျမ်းစာတင်တန်းတက်ဆောင်လို့ဘုရားကိုအလိုလိုတည်တယ်ဘုရားကိုအလိုလိုတည်တယ်လူရဲ့ဝိညာဉ်ဒီဘုရားစီကလာတဲ့အတွက်ကြောင့်ဝိညာဉ်ဒီဘုရားစီကလာတဲ့အတွက်ကြောင့်ကိုယ့်ရဲ့ဘုရားရင်ကိုယ့်ရဲ့ဘုရားရင်ကိုယ့်ရဲ့အဖရင်ကိုယ့်ရဲ့အဖရင်ကိုယ့်ရဲ့ချစ်သူရင်းကိုကိုယ့်ရဲ့ချစ်သူရင်းကိုကိုယ့်ရဲ့ဝိညာဉ်ကတည်ကိုယ့်ရဲ့ဝိညာဉ်ကတည်ရေအလိုလိုတည်တယ်အလိုလိုတည်တယ်စမ်းစာကြောင်းတက်ဆောင်လို့ဒီမှာအဲ့ဒါရေးကြည့်တယ်ကိုကိုကိုလူဆိုတာကိုကိုကိုလူဆိုတာတည်ဖို့လိုတယ်လေလူဆိုရင်ဖျားကိုတည်တယ်လေအဲ့ဒါဒီမှာဟာွက်ကိုလုပ်ထားတယ်အဲ့ဒီဟာွက်တူထဲမှာဝိညာဉ်ထဲမှာရှိတဲ့ဟာွက်ဒီဘုရားရဲ့တတန်တော်နဲ့တူတယ်တထပ်ကြီးပဲဘာကြောင့်ဒီထဲမှာ
hardware look at it. English look at it. Man is a container. English look at it. Man is a container. Lose a taste. Yeah, boo, pit. Look at it. Lose a taste. Yeah, boo, pit. Look at it. Batable. Piago table. Edward, you will win your team as she did. Half work will be a reserve look at it. Half work will be a reserve look at it. Tita yat had it. Paya dwe. Piani poo. Piaga dune to tulani poo. ที่ตันยาทาเดที่ตันยาทาเดพญาเยอัตตะกูเทโกพญาเปราโกเลขันโกพญาเปราปิโกสุสุเต็งโกพญาเปราปิโกเต็งโกดิมาอังกฤษหลัวมาหลัวเลยพญาฮาซอสเบียร์ฮาซอสมูยิเอยิมูยิ Ayemye, Benzi, Pema, Piyadi, Ayemye Pidi, Pema Pidi, Ataye Ayemye Pidi, Piyaya Ayemye Pidi, Piyaya Ayemye Pidi, Lue Winye Ha. Resource. R-E-U-C-R-E. Tepan pian piro. R-E sura bale. R-E sura tepan. Tepan pian piro. Bema yimi kani. Piyaga no. Piyaga. Bema yimi kakua. Yute ulame. Dua ulame, dua wujudan lima dua yang tahu tu yang cedera. Kauji beban sih, kauji beban sih piaga luteh uwe nabi lo. Kauji beban sih yang lo. ကြည့်ပေးပြန်ပေးပိုင်ရှင်ပြန်ဖြစ်သွားပြီ။အာမင်ပေးပိုင်ရှင်ပြန်သွားပြီ။ဒီကဘာမြေကြီးပေါ်မှာဒီကဘာမြေကြီးပေါ်မှာဒီမှာဆော့ဆူဒီမှာရီဆော့စ်။ရီဆိုတာပြန်ပြီးတော့ဒီမှာအရင်မြတ်ထွက်တဲ့နေရာဒီအရင်မြတ်တန်ဖြစ်သွား။အဲ့တော့ဘုရားကလူကိုပဲဘုရားဤကိုယ်စလဲတော့ဘုရားဤကိုယ်စလဲတော့ ဒီကဘာမြေကြီးပေါ်မှာဒီကဘာမြေပေါ်မှာကောင်းကြီးပေးပိုင်ရှင်ပြန်ဖြစ်သွားတယ်။ကောင်းကြီးပေးပိုင်ရှင်ပြန်ဖြစ်သွားတယ်။ဒီမှာကြည့်ဘုရားရဲ့အကြံစီရွေးချက်လို့ဟာဘုရားကိုလက်ခံတော်သူကကောင်းကြီးပေးပိုင်ရှင်ကိုလက်ခံတဲ့လူဟာကောင်းကြီးရဲ့ကိုယ်စလဲတော်ဖြစ်သွားတယ်။အဲ့ဒါ အင်္ဂလိပ်လိုကြရင်ဘုရားတော့အတိတ်ပဲရှိတယ်။စာသားကရီဆိုတာတပံပြန်ပြီးတော့သူကဖရာရဲ့ကိုယ်စလဲတော်ပြန်ဖြစ်သွားတယ်။အဲ့တော့ဒီနေရာကလူရဲ့ဝိညာဉ်ဒီဖရာဤအသက်ဖရာဤအယင်းမြင့်ဖရာဤအယီချင်းဖြန့်ချီယာဌာနချုပ်ဖြစ်သွားပြီ။ ဒီကဘာမြေပေါ်မှာဘုရားကအပြဟံကိုရွေးတောက်ပြီးတော့အပြဟံတင့်ကူဟာကောင်းချီးပေးမယ်လူမျိုးတကာဒီတင့်အားဖြင့်ပဲကောင်းချီးရလူမျိုးတကာဒီတင့်အားဖြင့်ပဲကောင်းချီးရမယ်လူ
ူမျိုးတကားကြီးတင်ကနေတဆင့်ကောင်းချီးရမယ်ဒီလိုဆိုရင်ဒီရလူတွေကိုဖျားပဲပဲလို့ရွေးထားတယ်ပြောအာပြာမျိုးကောင်းချီးပေးတော်မျိုးဘုရားရဲ့ကိုယ်စရတော်ကောင်းချီးတောင်းခံတဲ့မျိုးလို့ပြောရင်မှန်လားမှန်ပါဘာတော်ရောတတော်စားဖြစ်ဖို့ဖန်ဆင်းထားတာမဟုတ်ဒီမှာဒီကဒီမှာရှိတဲ့မကြီးတဖေးကြီးအိုတိုင်းအဲ့ဒီတဖေးကြီးအိုတိုင်းကဒီထဲဝင်လာဝင်လာပြီးတော့လက်ခံရင်လက်ခံသူဒီလဲတဖေးကြီးပဲအဲ့ဒီတဖေးကြီးကိုလက်ခံတဲ့လက်ခံရင်အဲ့ဒီတဖေးကြီးကလူရဲ့ဝိညာဉ်ထဲမှာပဲအမြဲနေတော့ဘာကြောင့်လဲဆိုရင်လူရဲ့ဝိညာဉ်ကဖျားရဲ့ဝိညာဉ်နဲ့မျိုးတူဖြစ်တယ်ဘုရားအန်လီမိတ်တက်ကန်တမဲတမဲရွေးဝိညာဉ်ဒီလက်ကန်တမဲရွေးဝိညာဉ်ကန်တမဲလူရဲ့ခန္ဓာကိုကျွန်တော်မြေကြီးကနေလှုပ်တယ်အကန်တရှိကန်တရှိလူရဲ့စိတ်ကလူရဲ့စိတ်ကခန္ဓာကိုပြောတာကိုနားထောင်ရင်ခန္ဓာကိုပြောတာကိုနားထောင်ရင်ခန္ဓာကိုနေတော့ခန္ဓာတော်ကိုနေတော့လူရဲ့စိတ်ကလူရဲ့စိတ်ကဝိညာဉ်နဲ့သဘောတူရင်ဝိညာဉ်နဲ့သဘောတူရင်လူရဲ့စိတ်ကဝိညာဉ်ပြောတာနားထောင်ရင်လူရဲ့စိတ်ကဝိညာဉ်ပြောတာနားထောင်ရင်အကန့်တမင်းအကန့်တမင်းအကန့်တမင်းဖြစ်သွားအကန့်တမင်းဖြစ်သွားအဲ့တော့ဒီစိတ်ကဟိုဘက်ကရင်သူကအကန့်တအောက်ရောက်သွားဒီစိတ်ကဝိညာဉ်နဲ့လာပေါင်းရင်တော့အကန့်တမင်းဖြစ်သွားတယ်။အာမင်။အာမင်။အဲ့တော့စိတ်နဲ့ပူနဲ့ကပ်ရင်စိတ်နဲ့ပူနဲ့ကပ်ရင်တတိရှိတယ်။တတိရှိတယ်။စိတ်နဲ့ပူနဲ့မကပ်ရင်စိတ်နဲ့ပူနဲ့ကပ်ရင်တတိမရှိဘူး။တတိရှိတယ်။အဲ့ဒါမော်တော်ဆိုင်ကတက်ရော။အဲ့ဒါတတိမရှိတော့အဲ့ဒါတေးတာ။ဟုတ်လား။ဒီစိတ်နဲ့ဒီဝိညာဉ်နဲ့ဒီဝိညာဉ်ကဒီဖျားနဲ့ဆက်တွေ့မှုရှိရင်တမာတတိရှိတယ်ဖျားနဲ့ဒီဝိညာဉ်နဲ့ဒီစိတ်နဲ့ဆက်တွေ့မှုရှိရင်တမာတတိရှိတယ်တမာတတိရှိတယ်အေးတမာတတိကဒီဘက်မှာမတူတခန့်စီဖြစ်တယ်အဲ့တော့တနေ့တော့ခါမှာအပြစ်ဒီလူရဲ့ခန္ဓာကိုယ်ထဲဝင်သွားတယ်ဘာလဲအဲ့ဒီခန္ဓာကိုယ်ထဲဝင်သွားတဲ့အခါမှာခန္ဓာကိုယ်ကနေသွေးသားဖြစ်သွားတယ်။ပေါက်ပြန်သွားတယ်။လွန်ကျူးသွားတယ်။အဲ့တော့ဒီခန္ဓာကိုယ်ထဲကိုဝင်သွားတာကနတ်ဆိုကြီးအသက်ခန္ဓာကိုယ်ထဲကိုဝင်သွားတာကနတ်ဆိုးဤအသက်နတ်ဆိုးကဒီခန္ဓာကိုယ်ထဲမှာပဲနေပြီးတော့အဲ့ဒီသွေးသားကိုပဲစွာပြီးတော့ဒီသွေးသားထဲမှာတက်မြင့်လူကြီးချင်းဖောက်ပြန်ချင်းအားလုံးကဒီသွေးသားမှာဖြစ်သွားတယ်။ဘုရားဖန်ဆင်းတော်ကသွေးသားမရှိဘူးလူထဲမှာဘုရားဖန်ဆင်းတော်ကသွေးသားမဖန်ဆင်းဘူးတောင်းတဲ့ခန္ဓာကိုယ်မအိုမနာမတည်တဲ့ခန္ဓာကိုယ်ပဲဖန်ဆင်းပေးထားတယ်ကြည့်လူရဲ့စိတ်ထဲမှာတော့လူရဲ့တဲ့
Lue winyin di. Lue winyin di. Apie kwenware ebe jang. Apie kwenware ebe jang. Piyane sepya dar. Piyane sepya dar. Eri, lue winyin ne, piyane winyin ne, sepya dar ebe jang. Lue winyin tema shide, sensa di ayong hona puzilong di dar. Winyin ayong hona puzilong di dar. Ero, amaman di tema piyane tebu. พญาเยอะแต่โมโหมนามติเรอะแต่กูแท้ดูลัวปิญญ์ตั้วลุไล่ดอดีแท้กูพญากูมาวิ่งขึ้นมาอยู่ตีตั้วตีตั้วได้คํานั้นนอกนี่โอ้อย่าจ่อจามาดียกแต่ตีตั้วยกแต่ไม่ตีกินมาพญาเยคุณลุชิงยาจินยาไม่ยายินวิญญ์เนี่ยสิกะไม่เยแท้จ่าวะ เงยเทจาดาวูทาวราติจินลูกขอเดดูยะวิญญ์เงยจาดาวูทาวราติจินแกดิโลสวยดูแท้กูอเป็ดวนตัวได้ด้วยจังฉะชินเลยเงยเสียเนี่ยเสร็จจัดตัวเลยเสร็จจัดตัวเราดูยะวิญญ์เทมาชิเกอายุคนบาจ้อนตัว มีจงตัวเลยเอ้าจงตัวพี่เรามาที่กูอยากจะเรามายกแต่ตีตัวเลยยกแต่ตีปีดานิววิญญาณสิกะมีเยอะแค่จับเอ้าส่วนที่อับจีจับตีเจ็บเป็นมีตีเลยตัวมีวเช็ดเช่นไรเงี้ยวิญญาณแต่ตีตัวเลย วิญญาณตัดตีเลยสวัสดีอันนี้เสพยาตัวละปีมายกตัดตีเลยยกตัดตีรอปีนี้ที่ขันมีชีเนลูกเด็กขันอากัวมีชีเปลี่ยนยาวรอวิญญาณเสพยาสีมาสีขายาโรพยายามคนลุชิงกูยายอาบยาหิงกุยงตัว ยายคนลุชิงกูไม่ยายมรณะเทงเยเรเสียงว่าไอ้รออภิเจ้าลูหาเตจิมเป็นมิวเนติเลยเอ๊ะแต่มาฮะลูได้ลูได้ไหมอภิจุยาตงมิวตงนีเนติยาเลยวิญญาณเนติยาเลยยุตเนติยาเลยทาวราติจินเนติยาเลยเตจินตงมิวสิเก็บโอเสกกิโลเฮเรวสัตว์ตัวเรา เอ้ยเอริโอซ่าที่มาจีลูกเอ็กขันอากูมาอายุงาบาสิเดลูกเอ็กขันอากูมาอายุงาบาสิเดจ้ายาเลยจ้ายาเลยมียาเลยมียาเลยซาตาวลูยาเลยซาตาวลูยาเลที่ตุยลูยาเลที่ตุยลูยาเลอันนั้นยาเลอันนั้นยาเลกระบะกูมาพยาพันสินฮาเลกองเนี่ยยาดีกูขันซาบุเปิดที่เด ขันธ์มาสิเดอายุงาบาดีขันธ์มาสิเดอายุงาบาดียมโลกมาพิจารณาสิเนต้องเนี่ยอยากกูมีสัมผัสขันธ์สาวุขึ้นเลยวิญญาณเทมาสิเดอายุคนบาดีวิญญาณสิเดอายุคนบาดีนางวิญญาณพิจารณาเสด็จขันธ์สาวุ วิญญาณมาสิเดียกูขันซาบุพิเดวิญญาณมาสิเดียกูขันซาบุพิเดวิญญาณเสด็จไปบุพิเดวิญญาณเสด็จไปบุพิเดลูเทวอภิเวกวิญญาณขันมาพยานเสด็จตัวเลยพยานเสด็จตัวเราตัวยีโนะพยานขันหาเราตัว อลุชินพยาคันนอดูดิอลุชินพยาคันนอดูดิอลุชินไปชิมเจเดไปชิมเจเดพยานเนี่ยเสพยาตัวเราพยานเนี่ยแต่ดูโฮมอาณาไม่ใช่หรอเวียวิญญาณพยานเนี่ยเสพยาชิ้นจ้าพยาเป็นอะไรโฮมดูโฮมอาณา
မရှိတော့မရှိတော့ဘူးမရှိတာ ਨੇ မရှိတာလူရဲ့စိတ်ဟာလူရဲ့စိတ်ဟာကိုယ်ကြောင့်ပဲစဉ်းစားတယ်ကိုယ်အတွက်ပဲစဉ်းစားတယ်ကိုယ်ပဲကောင်းတယ်ကိုယ်ပဲကောင်းတယ်ကိုယ်ပဲမှန်တယ်ကိုယ်ပဲမှန်တယ်ကိုယ်ပဲတည်တယ်ကိုယ်ပဲတည်တယ်ကိုယ်ပဲတတ်တယ်ကိုယ်ပဲတတ်တယ်ကိုယ်ပဲလုံမယ်ကိုယ်ပဲလုံမယ်အဲ့ဒါကောင်းလားမကောင်းလားကောင်းပါဘူးခင်ဗျာမရှိတော့ဘူးជីជីငါတို့ပဲမှန်တယ်ငါတို့ပဲတည်တယ်ငါတို့ပဲတတ်တယ်ငါတို့ပဲလုပ်မယ်ဆိုရင်အဲ့ဒီအတဏ္ဍာထောင်ကြီးစာတန်စီရလာတဲ့အတဏ္ဍာမှတ်ပါဒီမှာကြည့်အဲ့တော့ तू ကအဲ့ဒီလိုဖြစ်သွားတဲ့အခါမှာကြည့်စိတ်ကဒီလိုဖြစ်သွားတဲ့အခါမှာဒီခန္ဓာကိုယ်ကပြောမယ်စားမယ်တောက်မယ်ပြောမယ်စားမယ်တောက်မယ်လွန်ကျူးမယ်အဲ့ဒီခန္ဓာကိုယ်ကအဲ့ဒီလိုဖြစ်သွားတယ်အဲ့ဒါနဲ့ကိလေသာရဲ့ကျွန်းကိလေသာရဲ့ကျွန်းအလုံးရဲ့ကျွန်းအလုံးရဲ့ကျွန်းအပြည့်ရဲ့ကျွန်းအပြည့်ရဲ့ကျွန်းနတ်ဆိုးရဲ့ကျွန်းနတ်ဆိုးရဲ့ကျွန်းလူရဲ့ကျွန်းလူရဲ့ကျွန်းပြည့်ရတရားရဲ့ကျွန်းပြည့်ရတရားရဲ့ကျွန်းစနီးရဲ့ကျွန်းစနီးရဲ့ကျွန်းမကြည့်အဲ့ဒီလိုကြုံဖြစ်သွားတာဘာကြောင့်လဲဆိုတော့ဖယားနဲ့အဆက်ပြတ်သွားတဲ့အတွက်ကြောင့်အဲ့တော့အခုလူထဲမှာရုပ်ခန္ဓာထဲမှာရှိတဲ့အတက်ဒီနတ်ဆိုးဤအတက်ဒီထဲမှာရှိတဲ့အတက်ဒီလူဤအတက်အဲ့တော့တဘာပေါ်မှာမွေးလာတမပြဲလူမျိုးပဲပါတာမဆိုအထဲမှာဖျားမရှိပါဘူးဘယ်လူမျိုးပဲပါတာမဆိုဘယ်လူမျိုးပဲပါတာမဆိုဖျားမရှိတော့ဖျားမရှိတော့ဖျားမရှိတဲ့ခါကျတော့ तू ဘာသာတရားကိုကိုယ်ွယ်ဘာကိုယ်ွယ်လေဘာသာတရားကိုကိုယ်ွယ်ဘာကိုယ်ွယ်တယ်လေဘာသာတရားကိုကိုယ်ွယ်ဘာသာတရားကိုကိုယ်ွယ်တရားအားကိုဖြစ်သွားတယ်တရားအားကိုဒီအလုံးရေချတရားအားကိုဒီအလုံးရေချတယ်ရေချတယ်လို့ဒီချက်အကြောင်းလေးဆိုရင်ဘာသာတရားကလူကိုမကယ်နိုင်ဘူးခရိယဘာသာလည်းလူကိုမကယ်နိုင်ဘူးခရိယဘာသာလည်းလူကိုမကယ်နိုင်ဘူးခရိယဘာသာဂိုင်းနာလူကိုမကယ်နိုင်ဘူးအင်္ဂလိပ်လိုမှတ်လို့လေခန္ဓာကိုယ်က world conscious ခန္ဓာကိုယ်ကလောကဟူပဲတတိယလောကဟူပဲတတိယခန္ဓာကိုယ်ကလောကဟူပဲတတိယတဲ့ခန္ဓာကိုယ်ကလောကဟူပဲတတိယတဲ့လောကဟူပဲဆွဲလန်းတယ်လောကဟူပဲဆွဲလန်းတယ်လောကဟူပဲကြိုက်တယ်လောကဟူပဲကြိုက်တယ်စိတ်ကself-conscious self-conscious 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 ကိုကြောင့်ပဲတတိယပုဂ္ဂိုလ်ကိုပဲတတိယတဲ့ပုဂ္ဂိုလ်ပဲတတိယတဲ့ကိုကြောင့်ပဲစဉ်းစားတယ်ကိုကြောင့်ပဲစဉ်းစားတယ်ပုဂ္ဂိုလ်ကိုပဲကြိုက်တယ်ပုဂ္ဂိုလ်ကိုပဲကြိုက်တယ်ကိုကြောင့်ပဲစဉ်းစားတယ်ကိုကြောင့်ပဲစဉ်းစားတယ်ကိုကြောင့်ပဲတွေးနေတယ်ကိုကြောင့်ပဲတွေးနေတယ်ကိုအတွက်ပဲစဉ်းစားတယ်စဉ်းစားတယ်တတိယတယ်တတိယအဲ့ဒါ self conscious လူရဲ့ဝိညာဉ်ဒီလူရဲ့ဝိညာဉ်ဒီ God conscious God conscious ဖျားကိုတတိယဖို့ဖျားကိုတတိယဖို့ဖျားနဲ့ဆက်ွယ်ဖို့ဖျားနဲ့ဆက်ွယ်ဖို့ဖျားနဲ့ဝိညာဉ်ဖို့ဖျားနဲ့ဝိညာဉ်ဖို့ဖျားနဲ့တတတ်ကိုလီဖြစ်ဖို့ဖျားနဲ့တတ်ကိုလီဖြစ်ဖို့လူရဲ့ဝိညာဉ်ကိုခံစင်ထားတယ်လူရဲ့ဝိညာဉ်ကိုခံစင်ထားတယ်ဖျားနဲ့ဆက်တက်သွားတော့ဖျားနဲ့ဆက်တက်သွားတော့ဒီဝိညာဉ်ထဲမှာဟာသွားတယ်ဒီဝိညာဉ်ထဲမှာဟာသွားတယ်ဒီဝိညာဉ်ထဲမှာဟာနေတယ်ဟာနေတယ်
你的亲密系有求无门系阿妈看见门系阿妈看见门系路的为人啊爱的路撇大了哎呦路的怕你的路的为人的嘛个爸爸妈系的牺牲强大工地不会冷漫阿龙我中退你退来用了三哈牛嘛呗个爸爸妈系的名表选不牺牲工地不会冷漫这是路边的不会的阿龙我退来用了哈牛嘛呗路边的不会工地比亚利亚路也问一步吉那木啊比亚几天嘛吉那木呀哎呀古天嘛呗安盖撇多的一多的有爱问你天不哎呀古勒坎嘛哎呀古勒坎嘛哎呀是个潘先生哎呀我表达潘迪坎哎呀我好潘先生哎呀我路也问你天嘛勒坎嘛一段的，一段的，十一段的，十一段的，十千大段的，十千大段的，几万几，如何培养我们养的亲？如何培养我们养的亲？六月五日哈，六月五日哈，你得亲们家呢？Yeah, notable. Imagine. We are winning, man. We are winning, say, O Kanda. Grandma, Ella, I don't want to know that card.สกาสิณสุตถาโตสกาสิณสุตถาโตสกาสิลูမျိုးลูမျိုးยีสกาสิลูမျိုးยีบาดายีสกาสิบาดายีสกาสิไกกนาสกาสิไกกนาสกาสิอายุวาระสกาสิอายุวาระสกาสิลูปัญญาสกาสิลูปัญญาสกาสิလူတိုင်းလူတိုင်းထဲမှာအဲ့ဒီစကားစစ်တက်ခါရနတ်ဆူကအဲ့ဒီလူတက်လိုက်တဲ့ခါကျတော့နတ်ဆူကလူရဲ့ဝိညာဉ်နာမျက်စိအလုံးညာမျက်စိနာဝိညာဉ်အလုံးကိုသူကတာထားလိုက်ဖုံထားလိုက်အဲ့ဒီလူဖုံထားရင်အာယုံ၅ပါးကနေဝင်လာတဲ့တည်င်းတိတရားတွေဟာတိတရားတွေဟာโอ้လူတွေကိုမရောက်နိုင်တော့โอ้လူတွေကိုမရောက်နိုင်တော့လူစရာဝိညာဉ်ဖြစ်သည်လူစရာဝိညာဉ်ဖြစ်သည်လူတွေကိုမရောက်နိုင်တော့လူတွေကိုမရောက်နိုင်တော့သူကအပြင်မှာပဲစကားစစ်ခံထားလိုက်တော့ဘုကဝင်တဲ့တမတရားမန္တစ်ကမန္တစ်ကလူတွေကိုမဝင်တော့တချို့အောင်းမှာကြံရင်ခဲ့တယ်အောင်းမှာကြံရင်ခဲ့တယ်တချို့ကစိတ်ထဲမှာကြံရင်ခဲ့တယ်တချို့ကစိတ်မှာကြံရင်ခဲ့တယ်အမှန်တရားတချို့အမှန်တရားတချို့ကောင်းထဲမှာကြံခဲ့တယ်ကောင်းထဲမှာကြံခဲ့တယ်အမှန်တရားတစ်စိတ်တစ်ပိုင်းအမှန်တရားတစ်စိတ်တစ်ပိုင်းစိတ်ထဲမှာကြံရင်ခဲ့တယ်စိတ်ထဲမှာကြံရင်ခဲ့တယ်အမှန်တရားတော်တော်များများများစုကအပြင်းမှာအပြင်းမှကြံရဝင်လို့ရတော့အဲ့ဒါကြီးကျွန်တော်ပြောမယ်တွေ့တဲ့ခရိယာတွေကိုပြောတယ်နော်တင်းဒီကောင်းနဲ့ကောင်းနဲ့ယေရှုခရစ်ကိုယုံရင်ကယ်တင်ခြင်းများကောင်းနဲ့ယေရှုခရစ်ကိုယုံရင်ကယ်တင်ခြင်းများတင်းကောင်းနဲ့ယေရှုခရစ်ကိုယုံရင်ကောင်းနဲ့ယေရှုခရစ်ကိုယုံရင်ကယ်တင်ခြင်းများကယ်တင်ခြင်းများ
နဲ့ယုံတာပေါ့ငါစိတ်နဲ့ယုံတာပါတို့ပြန်ကြည့်ရအောင်စိတ်နဲ့ယုံတာပါတဲ့စိတ်နဲ့ယုံနေယုံချင်ချင်းနဲ့တစ်စိတ်တစ်ပိုင်းကျွန်တော်တကယ်တဲ့စိတ်နဲ့ယုံရင်လည်းကတိချင်းမရဘူးနတ်ဆိုးကတိတ်လေဒီစကားစစ်ကသူခံထားတာသူတိတ်လေအဲ့တော့သူဒီဟာလို့ခံထားတဲ့အခါကျတော့ဒီထဲကိုတစိတ်ပိုင်းအမှန်တစိတ်ပိုင်းဝင်ခွင့်ပြီးတယ်ဒီထဲကိုအမှန်တစိတ်ပိုင်းဝင်တွေ့တယ်သူယုံတို့လို့နတ်ဆိုးသူယုံတို့လို့ယေရှုခရစ်ဒီဖယားသားဖြစ်တယ်သူယုံတယ်အဲ့ဒါတော့သူယုံတယ်ဒါပေမဲ့ယေရှုခရစ်ဟာလူသားစစ်စီရနုံပြီဆိုတာသူမယုံအဲ့ဒါနတ်ဆိုးမယုံနောက်တော့သူကလူတွေကိုမယုံစေချင်ဘူးအဲ့တော့သူကစကားစစ်နဲ့ခံထားတယ်နော်အခုခရိယန်တွေလीကျွန်တော်အပါဝင်ယေရှုခရစ်ဖျားပဲဥစားငါကိုပွက်တဲ့ဖျားကြောင်းမကောင်းကြောင်းလားမပြောနဲ့ဖတ်ဖို့ယေရှုကိုဖျားတာဖြစ်တယ်ငင်းငင်းခရိယန်ဒါပဲကြားတယ်ဒါပဲယုံစိတ်နှလုံးအကျဉ်းနဲ့ယုံတာတင်ချင်းမရဘူးစိတ်နှလုံးအကျဉ်းနဲ့ယုံလေတင်ချင်းမရနဲ့ဘာဖြစ်လို့လဲဆိုနတ်ဆိုးကတိတ်လေသူကသူယုံဒီလောက်ပဲသူကဒီထဲဝင်ခွင့်ပေးလာတယ်သူယုံဒီလောက်ပဲသူကလူထဲကိုသူကခွင့်ပြုထားတာအဲ့တော့အာယုံ၅ပါးအပေါက်ကနေလာတဲ့အတိတရားဆိုတာအကန့်တအာယုံ၅ပါးနေလာတဲ့အတိတရားဆိုတာအကန့်တအာယုံ၅ပါးနေလာတဲ့အတိတရားဆိုတာအကန့်တဒီစိတ်တစ်ပိုင်းမှနေစိတ်တစ်ပိုင်း